နီလာဖြူတကလလေးဒါလေးကြာရင်ယူ5000เนาะနီလာဖြူလေးမိဆက်မိတော့ပြီးတာစစ်ချက်တောင်ထုတ်ဆရာမလို့တော့အစာရွက်ကောပပြီးတာเนาะဒါလေးကကြာရင်ယူ5000မှာတကရော့เนาะတကရော့0ဟွာလေး point point ကိုပေါ်တယ်ပတိကြီးကျေးဇူးပါရှင်ဖြေပြီးတော့ဟုတ်ဒါလေးလေးနန်းကားလေးနည်းနည်း comment နောက်ကျသွားเนาะဒါလေးကရတရားတယ်နီလာဖြူလေး5000လမလာเนาะတကလက်ချက်ဆရာလေးကတ်တင်လေးလဲလာတယ်အမလေးဟွာเนาะအေးအခုညဝဲကိုမန်လေးနောက်ကြတာဗျ RETIS ဟမ် RETIS ဒီဒီအေးခါရဟုတ်တယ်အေးဟုတ်တယ်ဒီမလေးယူပါရှိုက်တော့မင်္ဂလာပါမအစ်တန်းရေမင်္ဂလာပါရှင်ကိုတင်းအောင်လေမန်လေးနောက်ကြအမမရအောင်เนาะဒါလေးကရတ္တိရတာเนาะရတ္တိအရင်တက်တာရှင်ရတ္တိရတာပါဒါလေးကကျဲတာပါလေလီလာဖြူလီလာဖြူမာတာမတိနိုင်မယ်နော်မလာဘူးလားတရားကစာချုပ်မှာလက်မှတ်ထိုးရမှသူဟိုပါလေအေးဝင်းပွဲစားလောက်ထားတာတဲ့တာနောက်တရားကကြာတော့ဆိုင်ကလေးလို့ရေးမင်္ဂလာပါနော်ပြပေးမယ်ဒါလေးဒီ3ပွင့်လေးကဘယ်လောက်လဲဆက်တီးနာတော့လေးမမမီဦးလေးချစ်လေး3ပွင့်တွေအနီပါရှင်ဟိုမမမီငယ်15တိုင်းနဲ့နော်3ပွင့်တွေကအနီပါရှင်သုံးပွင့်တွေအနီလေးပေါင်းဒါကျွေးပြီးရရဲ့ပထမဆုံးသုံးပွင့်တွေကတက္ကလနဲ့80ခွန်ရှိရနော်သုံးပွင့်ကိုတိခွန်ခွန်ရှိအာကျွန်တော်တို့လို့အဲ့ဒါတခြားအမနာမလေးသူ့ကိုတော်မလာတဲ့ကြောင်းမကူချင်မင်္ဂလာပါညီမလေးဒီနေ့ပစ္စည်းပို့လိုက်တယ်နော်မမကြီးဟုတ်တယ်ဟုတ်တယ်မဟုတ်ဘူးငါတို့လည်းမသိဘူးဒါလေးက15တိုင်းတောင်းနေရှင်ကနေပြရအောင်ရတယ်ဒါနည်းနည်းပါတယ်စုစုံမှာပဲချစ်ရဲ့ရေမသိမ့်မတွေ့နည်းနည်းလေးထွေးရဲ့နော်ချစ်အနီက6ပွင့်နဲ့ဟုတ်တယ်6ပွင့်တွေနော်ကိုသိန်းအောင်အနီ6ပွင့်တွေပါရှင်ဘရက်များဟုတ်ပါတယ်မမရေဒါတက္ကလနဲ့89နော်ဟုတ်တယ်နော်တိခွန်ခွန်မှာရှင်ဒါလေးက15တိုင်းတောင်းနေ5တိုင်းအောင်ရလားချစ်5တိုင်းအောင်ဒါလေးချိုင်ယူ33တိုင်းမှာမမမီငယ်3တိုင်းနော်ဒါလေးကြရင်3သိန်းမှာရှင်း3ခွင်းကို3သိန်းမှာ195လာ190เนาะတက္ကလနဲ့90ခွန်းနည်းနည်းလေးတော့ထွေးရဲ့เนาะ3ခွင်းစုံရတယ်ဗျာအများလေးဒီပါ3သိန်းခုနသိန်းမိထားတယ်မရှိမှာပေါ်ဆက်ပြီးမယုံဆယ်မယုံမိပေးမိပေးလို့မိပေး3သိန်းဟောပူရှန်ရှင်းနေရ3သိန်းမိပေးမယ်ဟာဟုတ်ကုညဝင်းရေးဒါလည်းမမမင်းငယ်အရင်ပေးထားလို့เนาะရတိရတာမမမင်းငယ်ဟုတ်ဈေးလေးကမမမင်းငယ်ပေးထားလို့ဟုတ်ကိုသိအောင်ကိုပြပေးမယ်ရှင့်6ပွင့်တွဲလေးပြပေးမယ်နော်6ပွင့်တွဲလေးကဈေးရတဲ့ပြီးသားသီးလားဟိုင်းမဟိုင်းလာလို့ချက်ပေါက်မှာမဟိုင်းလာလို့ပါဒါလေးကမီးလဲဆမ်းပြီးသားနော်ကစ္စတမာစိတ်ဆိုးသွားတာထင်တယ်သူကြောက်မရဘူးဆိုပြီးမှလေအပစ်ဆိုတော့လေအတေသူကကွန်မန့်နေနောက်ကြတော့သူကအကုန်လုံးယူယူပြောတာကွန်မန့်နောက်ကြတော့မရတာဆိုချက်ပေါက်မှာမဟိုင်းလာတော့တိလားအရန်လာတယ်ကိုသိအောင်ဒါလေးကြိုက်လို့ရှိရင် inclusion ခဏသိမ်းလာထားတယ်လေရော့မမဆက်တီမင်္ဂလာပါရှင်ညဈေးဟုတ်ဖောက်ကိုပေးတင်းလာမမဒါလေးကလေးဟာဒါ12သိန်းနဲ့တက်ထားတာမွန်းဆန်နာမွန်းနဲ့တက်ထားတာ12သိန်းလေးကြာယူတွဲတော့ဒါလေး12သိန်းတစ်ပွင့်2သိန်းတော့ကြာမယ်ရှင်ရူဘီထွက်တယ်နော် pinky red ruby ထွက်ပါတယ်နှစ်ကလက်ခွဲပဲရှိရရှင်နှစ်ခွဲပဲရှိတာကလက်ချင်ရနှစ်ကလက်နဲ့55ထင်တာပဲတိတ်တော့မမှန်ဘူးလေဟုတ်နှစ်ကလက်နဲ့55နော်ဒါလေးကတစ်ကလက်ကို5သိန်းလောက်တော့ကြာမှာ5သိန်းဆို50ရ2သိန်းခွဲအဲ့လောက်မကြောင်းနော်နှစ်ကလက်ခွဲပါရှင်50ကိုတွေ့ရမှာเนาะဒါလေးက12သိန်းပါလာတယ်တန်တန်လေးတွေရူဘီထွက်တယ်เนาะ pinky red မင်္ဂလာပါမမကြီး256နှစ်ကလက်နဲ့56 55เนาะဒါလေး customer စိတ်ဆူသွားတာထင်တယ်လာမဟိုင်းဘူးသူက6တွေအများကြီးယူတယ်ကွာဒါပေမဲ့မန်လေးတွေကနောက်ကြတော့ကြာလေအဲ့လိုဖြစ်သွားဟုတ်လေးလေးကိုသိန်းအောင်လာလေးအစီအပြေပြောပြီเนาะတန်တန်လေးဟုတ်ကလက်ကနှစ်ကလက်နဲ့56ပါရှင်နှစ်ကလက်နဲ့56 pinky red ထွက်ပါတယ်เนาะတန်တယ်တန်တယ်နိပန်တန်တန်လေးနေတော့ဒါလေးတွေကမမနိပန်ရေတန်တန်လေးနေရှင်တန်တန်လေးနေမလို့ကျွန်တော်12သိန်းထိတိုက်ပေးလိုက်တာတန်တန်လေးဒီပါဒါလေးကနှစ်ကလက်နဲ့60ပါရှင်စိုက်ယူတွင်တော့ဒါလေးက12သိန်းပြန်ရောင်းပေးတောင်းပန်းလေးပြပေးမယ်မမရေပန်းလေးတွေကသိမ့်မလောက်เนาะပြပေးမယ်เนาะမမပန်းလေးပြပေးမယ်ရှင်စပင်နယ်ပန်းလေးပြပေးမယ်မမရေကိုတင်းအောင်လားလေးအစ်မပြေဘူးဆိုကြိုလိုက်မယ်เนาะဒါလေးက12သိန်းလာတယ်ကျွန်တော်ချိန်တယ်
ခကားမချိုက်ဆိုကျွန်တော်ပဲယူထားပေးလိုက်မှာပြန်လို့လေဇုံလေးတွေထွက်တယ်ကိုဇုံလေးတွေလှုပ်လို့ရတယ်ရှင်ကျွန်တော်ပြမယ်ဒီနှစ်ပွင့်ဇုံလေးလှုပ်လို့ရတယ်နော်ဇုံလေးတွေထွက်ပါတယ်ရှင်ဒီမောင်ဒါလေးကအရေးပူညီတယ်ဒီမောင်ဇုံလေးတွေရတယ်နော်ကိုကြည့်ကြည့်လိုက်ထွက်တယ်ရှင်ဒီနှစ်ပွင့်မယ်တိတ်မရမှာဒီနှစ်ပွင့်အောင်ရတယ်သုံးဇုံရတယ်နော်လှုပ်မယ်ဆိုရင်သုံးဇုံရတယ်ရှင်ဒီမောင်ကြည့်ချစ်စရာလေးဟုတ်ကျေးဇူးပါကိုတင်းအောင်ရေးကျေးဇူးပါနော်ကလတ်ချင်ရနဲ့ကလတ်နဲ့56ပါမမရေးကျေးဇူးပါရှင်ဒါလေးကိုတင်းအောင်မေးထားနော်ဆနစ်နဲ့ဟုတ်ကျေးဇူးပါဒါလေးတစ်ချက်ရေးပေးလိမ့်မယ်ဒီမှာမြည်လိုက်ကြားပေးမယ်နော်ဒါလေးကကိုတင်းအောင်မြတ်ပါစေရှင်ကျေးဇူးပါဒါလေးဆနစ်သိမ်းမမပန်းလေးတွေပြပေးတယ်ဟိုင်းမာဆူလေးရေဟိုင်းမာရှင်ပြပေးတယ်လားတကယ်ချစ်စေဘာလို့ပန်းလေးအနေရူဘီထွက်တယ်ဒါမီဆန်းစရာမလို့ကျွန်တော်မီဆန်းလေးစားရလျော်ဆန်းပြီးတော့ရည်တိလားချက်ပေါက်မှလာမဟိုင်းနာပါအဲ့ကြောင့်ပစ္စည်းလေးကပြန်ပြီးမှသိမ်းလိုက်တာ6ပွင့်နဲ့ကလနဲ့56 6ပွင့်ဟုတ်ကဲ့ပါကျေးဇူးပါလှတယ်ကြောက်လေးလားတန်တန်လေးနော်မမပန်းလေးပြပေးတယ်ခဏပန်းပြပေးနင်းသုံးသိမ်းပေးပေးလေးဒီပြီပဲနင်းရှိမှာမမညီမအဝါလေးတစ်ပွင့်ပြပေးမယ်မမအဝါလေးကရွှေတွင်းဝါလေးနော်ပြပေးမယ်ရှင်ဘမဆွတ်တီးဒါလီကဘလောက်ဈေးလဲတင်းစီမှာထားတယ်ဆီမကရတူဒီကနေနေပြီ3000အောက်ပဲကြိုက်တာရလား3000အောက်ဆီချိုင်းချိုင်းတော့ဝါလီတဝိပြရဟုတ်ပြပေးမယ်ဘမဆွတ်တီးဒါလီတိတ်မလားလို့နော်ဘမတိတ်မလားလို့ပါအရင်ကတော့3000ပေးထားတာဒီနေ့ပြန်မကြိုက်တော့ကျော်လိုက်မယ်နော်ဘမပန်းလေးတွေကတိတ်မလားဟူခင်းတဲ့ထဲမှာခဏလေးနော်ဒီအက်တင်ပေးတာလေးပြရမှာမဟုတ်ဒါလေးကခုနှစ်သိန်းပေးထားတယ်ရှင်ဒါလေးကဘယ်လိုရေးဒါလေးကခုနှစ်သိန်းပေးထားတယ်တဲ့ဆေးအောင်မရဘူးတဲ့နော်ဒါလေးကအရင်လာတယ်ဒါပေမဲ့ဒါပေမဲ့မတန်ဘူးနေချက်ဒါလေးကမတန်ဘူးနော်ရှူတော့ကဘေးကအနီလေးပြပေးမယ်နော်ရှူတော့ကဘေးကအနီလေးလည်းပြပေးမယ်ရှင်ဒါလေးကကျွန်တော်၅သိန်းအောင်ပဲကြိုက်ကြဒီဒီမရအောင်စက်တိမရအောင်ဒါလေးကကြော်လိုက်မယ်နော်မရအောင်ဆိုထွထွလေးဖြစ်နေလို့သုံးသိန်းခွဲရောခုနှစ်သိန်းကြားတပွင့်နှစ်သိန်းကျော်မဝင်ချင်လို့လေချက်ထွထွဖြစ်နေလို့နော်မမလေးဒါလေးပြန်ခဏလေးလေးမေးတာလေးပြပေးရလို့နော်အဲ့တဲ့ရွှေတုံးကမင်းနေလို့ရှင်ရှေ့ကဘန်းနဲ့အပြာနှစ်ပွင့်ပေးရဘန်းတဲ့လှဘူးမမပြပေးမယ်ပြပေးမယ်နော်မမဒါလေးကမလောက်မဈေးဖောက်မှလားဒါလေးဘယ်လောက်လဲဟုတ်ပါသေးဖောက်မယ်တော်လားဖောက်တော့ဆိုရအောင်လည်း97 9000နဲ့မမ92ပိုင်မယ်ရှင်မမဒါလေးချမ်းယူ3 3000မမဆော်တေးဒါလေး3000 92ပိုင်ဒါလေးချမ်းယူ3 3000မှာရှင်ဟုတ်92ပိုင်တော့ဒါလေးကယူ3ပါကလကအဲ့ဒါဘယ်လောက်ရှိအောင်နှစ်ကလနဲ့90ခုမှာရှင်နှစ်ခုခုတော့ဗရများလေး3ပွင့်อ่ะဗရများလေး3ပွင့်อ่ะနှစ်ခုခုတက်တက်ပြလိုက်တာဟုတ်မမဒါ3000ရောင်းမလားရှင်ဘုနာတောင်းရအောင်ဘာပဲချိတ်တယ်ရောင်းမလားချူပါလေရေချေရှိရှိဟုတ်ဒါအမမဟုတ်ပန်းလေးနော်မမဆွတ်တီမန့်လာညီမလေးစီမမမဆွတ်တီမတက်ဘူးမီးတာဟုတ်3000ဒေါ်လာလေလေမမ3000ဒေါ်လာရရှင်မလာဘူးဆိုတော့မမကြောက်လက်လက်လေးဝယ်လို့လေ3000ဒေါ်လာရနော်မမဟုတ်အဲ့ဒါဆိုလို့ရှိရင်မမဆွတ်တီမကြိုက်ရင်ဒါလေးကဝါရမှာကိုဘရန်လာ PING 3G လေးဘရန်လာကိုဘရန်လာရဟုတ်ဒါလေးကိုဘရန်လာရတယ်နော်ဟုတ်မင်းလေးဦးကညီမလေးရနောက်ကျသွားတာဗျကိုတီလေးလည်းနောက်ကျတယ်ရှီတုံးကလေးညီမပြအောင်နဲ့ပြပေးမယ်ဟုတ်အေးလေးနဲ့ထလာကလည်း90ကိုရှေ့ပြန်မရလည်းဘယ်ကလည်း90ကိုပြန်ပြရပြန်လေးတုံးတော့တုံးကလနဲ့90လီမန်းနေ။အော်မမမန်းနေဟုတ်တယ်မမညီမလေးစီမှာမတက်တာသိလား။မေးတာလားလို့။မန်းနေဟုတ်တယ်မမမတက်တာတော့။တုံးမမေးတာလား။မမအရင်မေးထားလို့ဒါမမဆော့တေးရမှာနော်ကိုဘရန်လာရင်ဟုတ်။အားရ။ဒါလေးကမမဆော့တေးရမှာနော်ကိုဘရန်လာရင်ဝါလီညီမလေးစီမှာမန်းကမတက်လို့နော်။တုံးမတက်ချက်ချင်းပြီးမမဘယ်လိုမန်းနေလို့နော်။ဟုတ်။ဟုတ်ချင်တာဒါလေးမမပြီးနေမလားဟုတ်ဟုတ်တယ်ဒါမမဆွတ်တေးရမှာနော်ဟာတဲ့ကိုဘရလာကိုလက်လာလေးပြန်ရှာပေးမယ်လीနော်အောင်ချင်တာကားတဲ့ဟုတ်မှတ်မိတယ်ညွာလေးကြောက်လာပြတဲ့ကူမလားလာပြပေးမယ်နော်ဒါမဆွတ်တေးပြန်ပြောင်းပေးဒါလေးတဲ့ဆောပြန်ပြောင်းပေးမန်းကမတက်လို့တော့ချွေးတော့ဟုတ်တယ်အမမမန်လေးတွေကမတက်လို့နော်ကိုကြီးပထမဆုံးလို့ဦးစားပေးရတာမို့လို့နော်ဒါလေးကနန်းတီဆက်ရေ3ကလပ်နဲ့98
ရှင်ရင်းဝါလီနော်3ကလပ်နဲ့88ပါဒါလီကသိထားလိုက်3ကလပ်နဲ့88ကိုအစီလေးတစ်ချက်ရှိရချစ်ရဒီနားမှာအစီမျက်နှာမှာအစီလေးတစ်ချက်ရှိရနော်အစီတစ်ချက်ရှိရချုံးမှာလည်းတောစားလေးလည်းရှိရနော်နီလာလုံးကျော်လာတာလေးဟုတ်ပြပေးမယ်နော်နီလာနှစ်ပွင့်လာတယ်မမခုချိန်နီလာနှစ်ပွင့်လာတယ်ဒီလနှစ်ပွင့်လာတယ်ရှင့်ငါလေးခမျက်နှူးရေးသွေးပေးမယ်နော်ဆယ်ကလပ်ဆိုလေရရတယ်ရှင့်သွေးပေးပါမယ်ညီမလေးရေးကိပါဒါလီက55သိန်းပေးထားတယ်လို့ပြောတာရောညီမလေးရေးရှူတုံးဝလေးလေး3ကလပ်80ခုအဝါလေးကနည်းနည်းတော့လိုမယ်ရှင့်နန်းတီဆက်ရေး55သိန်းပေးထားတယ်တဲ့ဒါလေးလေအမ9သိန်းလောက်ကနေဈေးခင်းပြီးမှမေးပေးမယ်နော်ကျောက်ကထားခဲ့တာဗရမလုံးကျော်လေးတွေပြပြီးနော်ဗရမလုံးကျော်ရှိလားဗရမလုံးကျော်တနီလုံးကျော်လားရှိတယ် PSD ပြပြီးမယ်နော်အနီလာပဲရှိတယ်အနီလုံးကျော်လေးတွေပြပြီးမယ်ရှင့်ဟုတ်ဒါလေးချိန်လို့ရှိရင်ခုနသိန်းမှဒါလေးချိန်ယူ7ရွှေတော့လာလာလीနော်ချက်ရှင်မပြောမလဲမသိ3ကလပ်နဲ့86 3ကလပ်နဲ့86ရွှေတော့ကတိလေးလေးလာတယ်ရှင့်ဒီမှာတောစာလေးတစ်ချက်ရှိမယ်အစီလေးရှိရတစ်ကတ်အနီပီချီပြပေးတဲ့တစ်ကတ်အနီပီချီရမရှိသေးဘူးနော်ဒါလေးလေးလိုက်ခမမလေးပုံစံလိုက်ခမမလေးအသေးပုံလေးရရှိလားခုချောမျိုးအသေးပုံလေးရှိတယ်လို့ပဲထင်တာနှစ်ပွင့်ပဲရောက်သွားလိမ့်မယ်တရားလေးဆက်မလားဘယ်မှာရှိလားရှိခမမလေးလေးရှာချင်တယ်အင်းကြီးရေးပဲရှိတယ်နော်။လုံးချောပြပေးမယ်နော်။ဟောလေးအနီလုံးချောပါဆိုနေရနီလာလေးလာချနေရချစ်ကလေး။တက္ကရနော်ခဏအနီလေးပြခိုင်းတာတက္ကရအဝဘေးကအနီလေးပြခိုင်းတာနော်။အဝဘေးကအနီလေးသူကအနီတစ်ချက်ရှိရရှင်။ဟောပြပေးမယ်ဘေးကနီလာလေးကလေးပြပေးမယ်နော်။ဟုတ်ကဲ့ပါဆူလေးမနေ့ကအနီ3သိန်းစကားခံသွားတာရလားတဲ့။မလာသေးဘူးနော်။ရှီရုံးကလေးက9သိန်းပေးပြီလေ။ဟုတ်ဒါလေးကကျွန်တော်ပြပေးမယ်။ဒီအနီလေးက15သိန်းလာထားတယ်။ကျွန်တော်ဆယ်ဟောက်ပဲကြိုက်တောင်15လာထားတယ်ပြောနေဒါလေးကမမီဘူး။ဟယ်လို။လာတော့လာတယ်တိလား။အပြစ်တစ်ချက်ရှိပြီ။နည်းနည်းထွေးလို့လေးကြောက်လေးက။ကျောင်းလေးကျောက်ကလေး9သိန်းနေပြား။ရှီရုံးကရှီရုံးကလား။ရှီရုံးကဟုတ်ဒါလေးကြိုက်ဒါလေးကဆယ်ဟောက်ပဲကြိုက်လို့နော်။15သိန်းလာထားတယ်ဆိုမမီဘူးရှင်။ကကာတို့ကြိုက်လားတကာရက်ဗရမားလေး။ပီပီရလောက်ထွက်မယ်နော်အရှိလေးကပီပီရလောက်ထွက်မယ်ရှင့်လာတယ်မမလာတယ်လာတယ်ညီမလေးပြောတဲ့ဈေးစင်တော့လာ20လောက်လာထားလာပြောတော့15သိန်းလာထားဆိုဈေးမကိုက်နော်ဒါလေးလည်းလာတယ်ဒါလေးကျရင် U7 နော်9သိန်းကနေတိုက်ပြီးမယ်ရှင့်ဗရမားလေး69ဒီမှာဈေးစင်နော်ဆရာရောင်းပြီးလိုက်လीဒါလေး9သိန်းနဲ့ရောင်းပြီးလीဘာလဲဘုရားကိုပြောပြတယ်ဟုတ်လားဒါဘယ်လောက်ရမဟုတ်တယ်ဟုတ်တယ်မမမိငယ်မေးထားတာညီမလေးမေးတဲ့သူမမမိอ่ะမမမိငယ်ပေးထားอ่ะเนาะဒါလေး9သိန်းမမရေးကြရင်တက္ကရရှိရရှိမျက်နှာမှာကော်လေးတစ်ချက်ရှိတယ်ဒီနားမှာကော်လေးတစ်ချက်ရှိမှရေးပြီးတော့ဒီမှာအပြည့်ကလေးရှိရနည်းနည်းလေးတော့ထွေးတယ်เนาะမထွေးလည်း50ပတ်ချက်လည်းလောက်သွားမယ်9သိန်းလို့ဆရာဟုတ်လားစနေဝယ်ထားတာ12သိန်းဝယ်ထားတာတဲ့မမမင်းငယ်ကြီး15သိန်းပေးတယ်တဲ့နော်မရဘူးတဲ့စနေဝယ်ထားတာဒါလေးက15သိန်းပေးတယ်တဲ့မရဘူးတဲ့နော်ကျွန်တော်မကြိုက်ဘူးမယ်10ရောက်ပဲကြိုက်တာပါဆရာ10ရောက်ပဲကြိုက်လို့နော်မမမင်းငယ်ကြိုက်လားရှင့်မကြိုက်လဲပိုးဝယ်လို့ရညီမလေးက10ရောက်အဲအဲ့လောက်ပတ်ချက်လည်းပဲကြိုက်တာနော်10သိန်းလောက်ဝယ်10လောက်ရောင်းစားမလားလို့ပေါ်လေးလည်းတစ်ချက်ရှိလို့လीနော်ဆူညီမလေးကလေးကြုံမယ်နော်ဒါလေး3သိန်းခွဲကကုသိန်းအောင်ပြင်မိရလားလို့ဟုတ်ကုသိန်းအောင်ကဒါလေးပြင်မိရလားရှင်နှစ်ကလပ်နဲ့ .90 ပါနော်2 90ကိုတူလဲထွေးတာပဲ3သိန်းခွဲပေးလိုက်တယ်9သိန်းဟုတ်ကြော်လိုက်ပြီနော်မမမိငယ်9သိန်းပေးထားတယ်ပြောတယ်ကျွန်တော်တို့က3သိန်းခွဲပဲပေးလိုက်တာနော်ဈေးမကိုက်ဘူးဒါလေးလေးလေးတကယ်နီးပြချမရှိသေးဘူးတို့စကွန်ပစ်ချူလာယောနစ်နာလာလာတက္ကလနဲ့40နှစ်လာလာပြီးပြပေးမယ်နော်ဒီစုံလေးကအရန်တက်နေ3သိန်းခွဲတဲ့စက်တီပေးလိုက်တဲ့မချစ်စုကြီးမရတာတော့9သိန်းကိုလာထားပြီးသားတယ်နော်မချစ်စုဈေးပေးလိုက်တယ်အဲ့ဒါ9သိန်းမိမပဲရတော့မှာမ9သိန်းမမိမရတော့မိုင်းပန်းဝမောကူညီတရားဆိုင်ကလေးတရားဝါလေးဦးမှာစာချုပ်မှလည်းမှတ်သွားသေးတယ်မလားတော့ညို့မြင်သွားလို့
တကလနဲ့44ရှိတယ်ရှင်ဒါလေးကပြပြဘလူးထွက်မယ်နော်ကလဘလောက်လဲ3ပွင့်ကို2ကလနဲ့80ပါရှင်ဟုတ်တယ်လားတကလ80နော်တက80နော်မမမမချစ်စုတကလ80ပါရှင်ဒါလေးကပြပြဘလူးမမပြပြဘလူးလောက်ထွက်မယ်နော်ပြပြဘလူးလောက်ထွက်ပါမယ်ရှင်အတားလေးကမမရေးတဲ့ပြီးသားဒါလဲချက်ပေါက်မှလာမဟိုင်းအောင်ဒီလားဆောင်တော့ဆောင်ပေးတဲ့နေ့ရက်ဒါကိုတန့်စင်ထွန်းလာရထားတာ6သိန်းလာတယ်ဒါလေးကြိုက်ရင်ပြန်ရောင်းပေးရမှာเนาะ6သိန်းကတအားလာတယ်တပွင့်ကို3သိန်းပဲကြမှာပြပြဘလူးလောက်ထွက်မယ်ရှင်တမလာမဟိုင်းလို့ပြန်ထုတ်ရောင်းလိုက်တာเนาะဒါလေးကပြန်ထုတ်ရောင်းတာပါရှင်ဟုတ်နန်းဟုတ်တယ်နန်းကလကတကလနဲ့44ပါရှင်44ပါရှင်ဒါလေးကနန်းရမှာเนาะဒါလေးကနန်းတီးစဲရမှာရှင်နန်းတီးစဲ6သိန်းကိုတန်းစင်ထွန်းဟုတ်တယ်အမရရတယ်နော်မမနန်းတီဇဲရရတယ်ရှင်မမနန်းတီဇဲရရတယ်ဒါလေးလာတယ်မဆုံလေးလीနော်နပန်ဆုံလေးဟုတ်ကို PST ကကြတော့မန်လေးနောက်ကျသွားတယ်ကိုကြီးဒါလေးကတပွင့်လေးထည့်ပေးတယ်သိပြီမမနန်းတီဇဲရပါတယ်နောက်ထပ်နီလာလေးတပွင့်ရှိသေးတယ်ချင်းလေးဟုတ်တယ်6တယ်နောက်တပွင့်လဲလာမဟိုင်းပြန်ဘူးအော်အဲ့ကူကတော့လာဟိုင်းနေဒါပေမဲ့ကျွန်တော်လေငွေလွဲမဝင်လို့ပြန်ရောင်းတာနော်ငွေလွဲမဝင်လို့တက်ကလန်နဲ့28တက်ကလန်နဲ့28ဒါလေးကြည့်ရင် YouTube ကွန်ဖလာဝါဟုတ်မမကွန်ဖလာဝါစုံလေးဆိုပြပေးမယ်နော်မမဒါလေးကြည့်ရင်ဒါလေးကကော်ပွင့်လေးနော်ကော်လေးစုပေးမယ်ဒါအားလာတယ်ဒါလေးအထည်ခန့်ရင်လာမှာတော့ဒါလေးကြည့်ရင် YouTube နော်ဟုတ်မမချိုချိုရတယ်တက်ကလန်နဲ့28နော်တက်ကလန်နဲ့28ဒါမမချိုချိုရမှာမမမမအီတန်ကစကက်မဲ့လေးဖြစ်သွားလို့နော်ဒါလေးကမမချိုချိုရမှာရှင်နဲ့တဲ့အဲ့ဒါလေးလည်းတဲ့ပြီးသားလားမဟိုင်းလို့နော်ပြပေးမယ်အချစ်တာ3သိန်းခွဲပေးပေးတယ်ဒီ3ခွဲမေးပေးမယ်နော်မမချစ်စုရေ3သိန်းခွဲမေးပေးမယ်ကျောင်းရှင်ကတော့သူ့လက်ထဲမှာ9သိန်းလာတယ်ပဲပြောနေရနော်တက်ကလန်နဲ့80ခွန်မှာရှင်တက်ခွန်ခွန်နော်တက်ကလန်နဲ့80ခွန်မှာရှင်သိန်းသားလေးထပ်ပါဒီမှာယူဆိုင်ရင်နဲ့တွေ့မှာ3ထောက်ကနေစယူတက်ကလန်နဲ့80ခွန်မှာတက်ကလန်80ရှိရဲ့ဒီ60ရှိရဲ့ဒီ3ပွင့်ကပြန်မေးကြည့်ပေးမယ်တဲ့ဒီနှစ်ပွင့်လေးကဇုံရတယ်လှတော့လှတယ်မမကြီးလှတယ်နော်ကျွန်တော်ရတာလေးတဲ့ကုသိန်းရောကုဘယ်ဟာလေးကိုပြောရလဲဟုတ်တယ်ကုသိန်းရောကလက်အရင်မေးရနော်ကလက်အရင်မေးတာဒါပေမဲ့ကိုကဈေးမပြောလို့လေဈေးလေးပြန်မပြောလို့လေဟုတ်ကြိုက်ရင်ပေးမယ်နော်ဒါကုသိန်းရောအရင်မေးထားကလက်လေးဘယ်လောက်ရှိရလဲဆိုပြီးမှလေဟုတ်3သိန်းခွဲရမေးပေးမယ်တဲ့နော်ကုသိန်းရောရေးဒါလေးမေးပေးမယ်တဲ့ဖိုးမုံ3သိန်းခွဲပဲဖိုးကကြောင်းမမတင်တင်အေးအဲ့ဒါလေးကဒါလေးရောစပင်လေးနပွင့်နကလနဲ့85နော်25ရှိနကလနဲ့85ဒါလေးက U1အမလိုင်းကြသွားလို့လေဟုတ်လားမမမိငယ်ရေးဒါလေးကြိုက်နကလနဲ့80နော်25ဒါလေးကြိုက် U1 တသိန်းမှရှိคนละ3เลยแล้วคนละ96เนาะ0 2.76 ဟုတ်ဒါလေးကြာရင် U1 3သိန်းမှရှင်း2ပွင့်ကို3သိန်းမှเนาะဟုတ်ဒီခွဲရရင် U1 ရှင်းထားဝင်တော့ဒီကမမ1ဝန်းနဲ့ဒါမမအီသန်ရတယ်မမစပင်လေးတွေနဲ့လက်ဆက်တယ်เนาะမမအီသန်စပင်လေးတွေနဲ့လက်ဆက်တယ်ကျေးဇူးပါဟုတ်မမအုံမလွင်ကကြာမဲ့လေးနောက်ကြာသွားလို့เนาะအနီ3ပွင့်လေးသိန်းယူတယ်ဟုတ်မမတင်နေအေးအဲ့ဒါလေးကလေးကိုသိန်းအောင်ကအရင်မိထားလို့เนาะမမတင်နေအေးမရသေးဘူးတဲ့เนาะအနီလေးကရမရမသိကြောင်းဟုတ်တယ်စပင်လေးနှစ်ပွင့်ဒါကျန်တရာမဟာဟုတ်တယ်တသိန်းဒါပဲထင်တယ်နဘန်းဆုံးမဖြစ်ဘူးချစ်ကျေးဇူးပါမမရေညီမလေးလည်းကျေးဇူးပါเนาะချစ်မရေတို့တယောက်ချင်းစီအောင်ကျေးဇူးထူးတင်ပါတယ်ရှင်ဝယ်ပေးတဲ့သူအားလုံးချောင်းလာလာရောင်းပေးတဲ့သူအားလုံးတကယ်လည်း58เนาะတင်58ဒီနှစ်ပွင့်လေးဘယ်လောက်လဲချစ်30တောင်ခိုင်းထားတယ်သူတို့တကယ်လည်း58တသိန်းခွဲရောင်းပေးလိုက်လေဒီမှာညည်းလေးချစ်တကူကချူနေလေးပေါ့တော့ကလည်းတူလာရမှာပြီလေနှစ်သိန်းမိလိုက်နှစ်သိန်းမိပြီဒါလေးကြာ YouTube နှစ်သိန်းအပြားလေးက4000လေးရှိလာညီမလေးဟုတ်မမဒါလေးတော့ဟုတ်တယ်ကွန်ဖလာဝါရေးလောက်သွားမယ်နော်မမကိုကြိတ်စုံလေးကတော့စွတ်စုံလေးဖြစ်မှရှင်မမနှစ်သိန်းပြီးလိုက်ပြီနော်
ओके बा निमाली हो ओके बा ताली मामा गुजे या मांगना दे भी बेचे निमाली चो शुजी लो कोई में नो भैया कलीरी उदी छा माथा भी में नो भैया कलीरी मामा दी छा माथा भी में शे आपको मेरा दे छे को ना दे ना फिर तो छी मामा दिया ကျော်ရမှာလို့ပို့တယ်ဒီမှာအနေနဲ့လေးချေခုနှစ်သိန်းတော့ဝင်တော့နေကြတယ်လာလာလေးရလေးချေရင်းစားတီးတယ်လေဟုတ်မကကိုကြည့်ရလေးကခုနှစ်သိန်းအောင်လာထားရတယ်ဈေးမကိုက်ဘူးဩမအေးကျွန်တော်ငါးသိန်းအောက်ပဲဝယ်ချင်တာခုနှစ်သိန်းလာထားတာအဲ့ဒါဈေးအောင်မရဘူးလေတပွင့်ငါးသိန်းအောက်မရအောင်ဆိုတော့အဆင်မပြေဘူးလေနော်တိကြိုက်လည်းမပြေလို့လေနော်ပြီးတော့ညီလည်းညီနေလို့မှန်လေးလည်းနည်းနည်းပေါက်လို့ဒါလေး
tika dali be shi ala spinela la le mara li chai la tikala ma nila ma nila li pya be me nila pi si li pya be me no di spineli blao le 15 tain ne ma tikala ngata ya mala di khona ta khona ta ha mama da li tain ya ma le kwa do li ma so ti li tain ya ma le ma kai u no khona ta ta tain pa cha le be kaung ne mama ta tain lao thi lao kaung ne no ta tain kwe la tha de de li tain ya ma so ta a kwa ni lu ma sit taw no mama da li chaw bi shin hau pya be me mama che di nila yin pya be me no nila li ya blao le shin 85 pai blao le da မချယ်ရီ85ပိုင်လာလေး900ရောင်းမလားချင်ရင်900အမကြည့်ပြီလေဘလာရောင်းမလားမမဘလာရောင်းမလဲမချယ်ရီဒါလေးကတသိမ်းမိထားတယ်85ပိုင်ကြိုက်လေမမယူဝမ်းလာလေးချစ်စရာလေးနော်မမနေပန်ပြပေးမယ်စပင်းနဲ့နောက်ထပ်နှလုံးပြပေးမယ်ဘယ်နှလုံးလဲမလာဘူးတော့ကြောက်ပြီမချယ်ရီဒါလေးကြိုက်ယူဝမ်းတဲ့တဲ့85ပိုက်ပြီမဲ့သူကချစ်စရာလေးအရင်လေးလာရင်တော့မမနေ့တုန်းကအသေးလေးကကြအရင်အရင်ကွက်လို့လေဒါလေးလာပါတယ်သေးတော့သေးတယ်မအရင်ချစ်စရာလေးဟုတ်မမချယ်ရီပြန်ပြောပြောနော်ညီမလေးကိုမမချယ်ရီကြိုက်လားဒါလေးကယူဝမ်းတသိမ့်ပေးလိုက်တသိမ့်မရချုံမယ်နော်ဟုတ်မိုင်းလေးဦးရေဒါလီကလေမမချယ်ရီကအရင်မှတ်ထားလို့နော်မနင်ပန်းရေဒါလီကမမချယ်ရီအရင်မှတ်ထားလို့ပါရှင်အောက်အောက်ကဘန်းကနှစ်ပွင့်အော်ပြပေးမမအခုတွေ့ပြီပြပေးမယ်နော်မမဆော်တီမတီတီနိုင်မင်္ဂလာပါမဆွဲသီးလာပြအောင်မမင်းနေလာလာပြမယ်နော်ချစ်မရေမင်္ဂလာပါရှင်နှစ်ကလနဲ့60နှစ်ဒါလီဘလောက်လဲမမတီနေရမန်လေးနောက်ကျသွားလို့နော်မလီနောက်ကျသွားလို့ပါရှင့်မတလီကခုနသိန်းနဲ့မအဝါပလေးတွေရှိရနော်ဘယ်နဲ့ကလက်ရှာလေးနဲ့ကွင်မလားပါဟဲ့ရှိတ်သွေးနဲ့နှစ်ကလက်60တာဘယ်လောက်လဲချင်ငါတောင်းအပြသုံးဝင်ပေးရနှစ်ပွင့်အဲ့ဒါသိန်းမလားဘူးမမပြပေးမယ်ဒါလေးငါတောင်းရမလားချင်ပြောရတယ်လားဒီကွက်နေကတော့ဘယ်လိုရမှလဲနှစ်ပွင့်အဲ့ဒါမဟုတ်ဘူးတဲ့အဲ့ဒါမဟုတ်ဘူးနှစ်ပွင့်မတွေ့ဘူးဟောစပင်းနေလို့ဒီနှစ်ပွင့်ကမအောက်ကဘန်းနေဒီနှစ်ပွင့်ထင်နေမှာဟာဒါလေး900ရလားစသီးနှစ်ပွင့်နဲ့လားထားတယ်လားလောင်းပါလေဘုံလက်ထားပါဒီနှစ်ပွင့်နဲ့လားထားတယ်ဒီကွက်900လောင်းချေယူ600ဝယ်မယ်နှစ်ပွင့်ဘာအဝါဖက်ပါလို့ဒါလေးက600တော့ဟုတ်မမဆော်တီမဟုတ်ဘူးဆိုဒါလေးကကိုသိန်းအောင်ရမယ်ရှင်ကိုသိန်းအောင်နဲ့မမအီတန်နဲ့ကိုတီတီနဲ့နော်ဟုတ်ရှစ်အပြပေးမယ်ပန်းလေးပြပေးမယ်နော်မမဒါလေး600ရှင်မီးပင်းနေတော့နော်ဒါလေးက600မှာ600မှာရှင်မမတင်ဒီမင်္ဂလာပါရှင်တလေးခွန်နော်မမအုံမလွေအဲ့ဒါလေးကကိုသိန်းအောင်ရင်ပေးထားလို့နော်မမတကလနဲ့45ရှိရမမနှစ်ပွင့်ကိုဒါလေးဘယ်လောက်လဲနှစ်ပွင့်ဒီဒါလေးကအတောင်းမမယ်ဘေးပီးတပွင့်ရရလိုက်ပြီလားဘယ်လောက်နဲ့ရအောင်အဲ့ဒါ300ရတာဒါ900ဘေးပီးလိုက်တာကြီးတစ်သိန်းကြီးချင်းဒီနေ့နှစ်ပွင့်ကအတောင်းလားဘေးပီးလေးဆက်ပေးလို့လုံးမမဆက်သေးတာလေး900တကယ်လည်း40ကျော်ဟုတ်မေးပေးနေရေနော်မမ600မမအစ်တဲရေဒါလေးကမမဆော့တရေမေးထားလို့နော်မမဆော့တရေအရင် mention ထားလို့နော်မမရေဒါလေးကမေးပေးနေရေမမရေ900မေးပေးနေရေရှင့်
Zima kai bu chera. Es zima kai u re. Chao ta ma te di. Ta ma chao di na. Shei lu. Ya sei li chai de sei li bla le spin ne sei li. Pa na pwe nga le ho. Mama itan ada le ka le mama sa di mention tha lu no che ma. Kwa 88 di sei li bla le. 88 point la le tong tong.မင်းလာဒီဒါလေးကြာယူတရင်းတော့အစိမ့်လေး88 point ပဲရှိတယ်တကာတော့မပြည့်ဘူးရှင်ဒါလေးကြာယူတရင်း3000မောင်းအစိမ့်လေးချစ်စရာလေးနော်88 point ယူတရင်းဒါလေး3000မောင်းရှင်ဘီလာဒီဒီဒါလေး3000အေးအစိမ့်ချစ်စရာလေးဘူးမင်းရလို့တဲ့အညက်ပန်းတော့မင်းရပါပြောတတိယဆပ်ပါတော့ချက်ချင်းရတယ်အောင်ရောင်းပါတယ်နော်ကျေးဇူးမင်းချမ်းမြေနိုင်ကုမင်္ဂလာပါရှင်မမနင်ပန်းမနင်ပန်းခွန်းနဲ့ဟုတ်3ယူဟုတ်မမဆွတ်တီအဲ့ဒါလေးကမေးပေးနေရနော်3ကမဒါလေးကတသိန်းမှရောင်းပါတဲ့9000တိတိအလောက်ပဲမရကြုံမှာနော်ဒါလေးရင်ပြီလားမဆွတ်တီဒါလေး9000ဟုတ်ကုဆန်းဆန်းအနီကနောက်ကျတာနော်ကုဇော်ဝင်းတောင်းကနဲ့နောက်ကျလို့ရှိအနီလာလာလေးလာလာရဲအရှိကဒီဟာလေးရလာလေးလက်ပွင့်ဈေးမြောက်တာနော်တိတိလေးမချယ်ရီဒါလေးကမရဘူးတဲ့ဈေးကွာတယ်နော်မချယ်ရီဒါလေးကဗီဒီယိုမှာတအားနေရတာဒီဒီမှာအလောက်ထိမစိုးနော်ကျွန်တော်ဆက်လုပ်ပါမယ်တချက်ပဲစီလိုက်ရတယ်ချီလေးရပြန်မလာတောင်းကြမှာချီဝေးမလို့လေတော့ဝေးမှာဒါလေးမကိုက်ဘူးတော့မချယ်ရီတသိန်းဦးမရဘူးတဲ့ကြော်လိုက်ပြီရှင်မမချယ်ရီအနီလာလာအနီလေးလာလာဒါလေးက3သိန်းခွဲရပါပြောနေသာတော်မြတ်တဲ့3000ရောက်လိုက်တယ်။ကုတဲရောင်းတာလေးပြလိုက်ရမှာ။3000ရောက်မှလည်းအလောက်မပတ်ဘူးနော်။ကြောက်လေးကအလောက်မပတ်ဘူးရှင်။ဒါလေးဈေးမကိုက်လို့ကြော်လိုက်မယ်နော်။ခဏနေငါ့ကိုချက်ရောက်ပြီလို့ကြော်နေပြီကောင်းပါ။ဒီလာလုံးကျောပါတယ်နေရတယ်။အဲ့ဒါလေးကြော်လိုက်ပြီးမကြိုက်ဘူး။ကလေးတွေတော့ကဲတိကျတဲ့နေကော။လာထိုင်လေးချစ်လား။ဟုတ်ဒါလေးက3သိန်းခွဲပေးရပါပြောတော့9သိန်းတိကွာလုံးဝပြမစတဲ့ခုနှစ်သိန်းပေးဖို့ရှိတယ်တဲ့နော်မမဒါလေးကအရင်ဆုံးကပြီကို9သိန်းအောင်နော်မမချစ်စုနော်ဒါလေးကနန်းတီဇက်တော့ပေးတယ်ဈေးမကိုက်လို့နော်ဒါလေးကခုနှစ်သိန်းစုတပွင့်ကို9သိန်းကျော်ကြတော့မဝယ်ချင်ဘူးထွေးထွေးလေးမို့လို့လေနော်6သိန်းလာတာတဲ့ဒီဘက်ကတူတူလေးတပွင့်ကလက်ဆောင်လို့ဖြစ်ပါ့မမတင်တင်ရ4သိန်းကျိုက်တယ်တဲ့3သိန်းခွဲပေးတာဒီမမမေးလို့လေ4သိန်းဟိုင်းဟယ်လိုဒါလေး9000ကျော်လာမှုအစိမ့်6000ကျော်ဒီရော့ကျော်မှာစချလေးပစ္စည်းလေးတွေမတအားဆွဲတယ်ဟော9000လေးအားဆွဲတယ်ဒီအပေါ်မှာဆွဲတာမဟုတ်ဘူးဒီမှာမူလေးပင်းနေတယ်အားဆိုကျော်ပြီးပြန်နောက်နေ့ပြန်မအပ်ပြီးတော့တော့ဒီလေးကိုရနဲ့အနီမပွင့်ဘူးမအဲ့ဒါမလောင်းမမအဲ့ဒါမလောင်းမတောင်းပေးမယ်တော့မရှာဘူးဒီကမရဘူးချိန်ဆီပြောက်ရရဒီက၄တောင်းမိမလား၄သိန်းညာအီဘယ်ကအောင်လုပ်ပေးမယ်အတန်နဲ့အနီလေးပြပေးမယ်မမအတန်နဲ့အနီလေးဒါရလားအဲ့ဒါလည်းမိမအဲ့ဒါလောက်ပြအောင်၆တောင်းပေးပြီအဲ့ဒါပြအောင်လုပ်ပေးမယ်အဲ့ဒါလေးကမေးပေးမယ်နော်မမတင်တင် UFO ကမေးပေးမယ်လေရှင်ဘာပဲမရနိုင်ဘူးမဈေးကတအားကွက်နေလို့နော်ဒါလေးလာတယ်လာလာလေးရင်ရွေးပြပေးမယ်နော်ပစ်စဖိုင်ယာလေးဘယ်လောက်15လေးဘယ်လောက်လဲရှင်15သိန်းနဲ့နော်ဒါလေး15သိန်းပစ်စဖိုင်ယာလေးပါ15သိန်းပြောပါတယ်ရောင်းပေးလိုက်မယ်ဟုတ်ဒါလေး3သိန်းဘလာရမှာ7သိန်း5သိန်း5သိန်းဒါလေး15 5သိန်းပေးလိုက်ပြီနော်မမတက်ကလန်နဲ့15ရှေ့ရှေ့1.15နော် 1.15 မှာဒါလေးကလေးဟုတ်5သိန်းပေးလိုက်ပြီရှေ့မမစတင်ဟုတ်ခဏသိန်းဒါလေးကနင်ပန်ဟုတ်ငါသိမ့်ပေးလိုက်တယ်မရဘူးတဲ့ဒါလေးကအရင်မကြွမ်းတာငငချင်းရတာအလတ်မယ်မမနင်ပန်းအရင်ပေးရနော်ဒါလေးကမမနင်ပန်းအရင်ပေးရရှင့်6000လာမာဒီအချင်းမီဟုတ်မမဟွာလေးဘယ်လောက်ပေးထားပြောပါဘိုင်း
shit thing beat hard it. Tell the Gia, Kamula, actually, the Teleja, but actually, you should be not hitting a single. Julia, I can't see. I'm not actually. Actually, I get it. I'm not going to get it. I'm not going to era lidi mia malala chao ri chi ha ka ma lidi mia malala lidi ja ni ha le ei ho de li te ke ni ye pya ba de ja pe me no a yi ani a yi tha pya pe me ma che ri ye ni ye tha li ya zee li ya myaw ni ya tha li ya te ke la ne 15 shi 5 tain lo ba ya no pya ka ba la ya ma ma lidi ne to ba la ya ma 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 tha li ya 10 tain yaung chin ne de no 10 tain yaung chin ne de 8 tain la tha de de shi shit thing la tha de de shit thing la tha de de no ekali ya ma lai no blue sit pi ya ma ma de 15 mo takalan ne sakkhon no 15 nga thai me ya u de hote 9 thing law thi do la de shin 9 thing law thi do la de no da li ga mama nin ban yin sit da mama da li chan yu 7 ma ya chaw me no mama nin ban yin sit da ba shin da li ga mama nin ban yin sit da mama nin ban bi yo mama chaw chaw no mama chaw chaw bi bro mama swat de ha mama hout de mama swat de nyuma li pya bi me no mama swat de atha ma li mama nin ban ga yin bi ya la lo li ta ya la khuna de အဲ့ဒါကြော်ပြီနော်ဟုတ်8သိန်းဆိုမှဟိုလေရောင်းမယ်8သိန်းရောင်းပါလေဟလား8သိန်းဆိုစဉ်းစားပေးမယ်လေနော်ကျောင်းရှင်တရိုက်ပဲကျောင်းရှင်တရိုက်ပဲရှင်ပွင့်တော့ပွင့်ပွင့်လေးလာချစ်စရာအတန်ကြီးအေးပလင်းတန်နေတကယ်လည်းစခွန်15ဖြစ်လိုက်စခွန်ဖြစ်လိုက်တန်နေလေနော်ကတည်ကောင်းကောင်းလေးအေးလဆလုံးရဲ့အဲ့လာနော်ယူရအောင်ဘာတိထားဟုတ်ချိုးတယ်ဟုတ်ကုတင်းအောင်ချိုးပေးမယ့်ပစ်စဖိုင်ယာလေးတက်ကလက်ကြောတန်တန်လေးရှင်လက်စလုံးရင်လာမှာတန်တယ်လုံးဝပလိန်ကုန်လေးနဲ့လေတန်တယ်ရှင်မလေးရှင်တန်ရောင်းမယ်တဲ့မမနေပန်းရင်ကြောက်လေးတော့လာပါတယ်ဝယ်လို့ရတယ်ရှင်တန်လည်းတန်ကုန်ကောင်းလို့နော်တန်ကုန်ကောင်းလို့ပါမကုန်ပြီမလေးကတော့ဟုတ်လားအဲ့ဒါမကြိုက်တာမဟုတ်ဘူးကွာလေမန်းနေရတစ်ချက်ကြည့်ပြီးတော့တွေ့ရပြန်ပါဘူးလေဒီလေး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 
Valid.
်ချစ်ပေးမယ်ပြန်ချစ်ပေးမယ်နော်အမဆက်ပြေးပါဟုတ်ဒီမှာမမဆော့တီကျွန်တော်နာမှာဒီလိုတက်တာမမနေပန်းပြီးတော့မမချောချောကလပ်မိမှာမမဆော့တီက9သိန်းဆိုပြီးတက်တာဟုတ်တယ်ဈေးရလေညီမလေးက9သိန်းကနေစခင်တာမမကြတော့ဟုတ်တယ်ဖះပေးရပန်းလေးလားအဲ့လိုဖြစ်လို့နော်မမဒီမှာမမနေပန်းကအရင်ပေးရညီမလေးကဒါ9သိန်းကနေဈေးစခင်ပေးရလေအဆိုမမနေပန်းကအဲ့လိုအရင်ပေးတာမမရေကွန်မန်လေးရလေအဲ့လိုဖြစ်လို့နော်အားလာလိုက်တာပါဟုတ်ရတယ်အမဟုတ်မမနေပန်းမိလားလို့မိလိုက်အောင်ဟုတ်မိမမနေပန်းယူမယ်တဲ့ဒါလေးကအဆိုမမနေပန်းတော့ဒါမမနေပန်းရတာနေပန်းနေပြီးဟုတ်တယ်ဟုတ်တယ်အဆိုမမနေပန်းရမှာနော်နားလဲပြပါအောင်ရှင်းတော့ပြောချင်တယ်တော့မမလည်းကျွန်တော်ရိုက်ခင်ရတော့မှာတရားပေးလိုက်တယ်ကျေးဇူးပါအဲ့နဖွင့်အလဲအိုးမမဒါလေး3000ရတယ်မမဆော့တီးစပင်းအစိမ့်လေး3000ရတယ်နော်မမဒါလေးရတယ်ရှင်3000မမဆော့တီးဒါလေး3000မှာရတယ်နော်ဒါမမဆော့တီး3000ဒီနဖွင့်ဒီဒီရလားတသိန်းဟမ်တသိန်းရလားเย่เสียมูเลยเลยโอ้เวลาถ่ายจริงเนี่ยล่ะเจ้าซีเนี่ยนี่เลยล่ะนี่เลยใช่มั้ยต้องต้องมูด่าบ่ดูเลยได้ยังมาสักทีสักทีสักทีชดโอเคเจซูวาชิเนี่ยดาลียะเลยเนาะมาดาลียะดิดิดาบลาเลยออกกะอันนี้นี่บลาเลยอะเตียะโอเคปะไปมั้ยเนาะเจซูวาชิดินะปวยลีก็จ่ายอยู่แหเนาะဒါလေးကမမဆော့တီးအရင်ပေးတာပြီးတော့မမအေးတန်ပေးတာနော်ဒါလေးက9000ပေးတာမမဒါလေးကြိုင်ယူဝမ်းအသေးပြပေးမယ်ရှင်အနီထပ်ပြပါအောင်လေအနီလေးတွေကပါရှိရရှင်းတယ်ကမေရီပြပေးရတယ်ဟုတ်ဒါလေးကြိုင်ယူဝမ်းနော်အဲ့ဒါရရမှာဒါလေးကြိုင်ယူဝမ်းတသိန်းပါရှင်တကယ်နဲ့50မဒါလေးကမမဆော့တီးရင်ပေးထားတာနော်မမဆော့တီးပြီးတော့မမအေးတန်ပေးထားတာပါရှင်တသိန်းတော့ဒါလေးကြိုင်တသိန်းမှာအမျိုးလာကြတော့ကောပါစေ။အမလို့ရှိတယ်။ပြပေးမယ်။နီလာလာလေးပြပေးမယ်နော်။ဘာတက်လာ။ဘူးရတာပြီးတော့ပြော။ဆလီကယူဝမ်။ဖြစ်ခဲ့လား။ဘူးချလိုက်ရအောင်နီအတောင်။ဟုတ်ပါဘူး။ပြန်မှချက်။ဟုတ်ပါဘူး။ကိုသိအောင်ပြရ။ဟုတ်ကူဒါပြန်ထားမယ်ခဏနေမှာပြန်ထားလေပြန်ချင်းခဏမှလာခဲ့ဒီကလေးဟုတ်မမဆော့တီးတက်တယ်နော်မမကြီးမိုက်တန်ဒါလေးကတသိန်းကမမဆော့တီးတက်တယ်ရှင်ဟုတ်ယူတယ်နော်တိကမမဆော့တီးတက်တယ်နော်မိုက်တန်ကြီးဟုတ်ကျေးဇူးပါနေအောင်လုံးကျေးဇူးပါနော်ဒါလေးကမမဆော့တီးသွားမေးပေးနေတော့မမရရချိုလိုက်မယ်အဲ့လောက်ပဲတန်လို့နော်မမပန်းချိုလေးတွေဟုတ်ကျေးဇူးပါရှင်ဒီနှစ်ပွင့်လေးက6000ရောင်းပေးတယ်နော်ဒီနှစ်ပွင့်လေးက6000ကိုသိန်းအောင်ရမှာရှိကိုသိန်းအောင်ရမှာပါဒီနှစ်ပွင့်လေးက6000နှစ်ပွင့်6000ရတယ်နော်ကားဆွေးရတော့တော့တသိန်းခွဲတွေ4000နေနဲ့6000လာထားတယ်ဒါလေးကြိုင်ယူဝမ်းနော်တော့ခုနကယူဝမ်းမဟုတ်ဘူးမကြောင်ဘူးဒါလေးက6000နော်ယူစစ်ပါရှင့်ကိုသိန်းအောင်ကျွန်တော်ဟိုတစ်ချက်ပြောပြအောင်နော်ပထမကွန်မန့်လေးကကုသိန်းအောင်ရရရှိနကလန်းနဲ့66ရှိရနော်ဒါလေး6000မရတာတပွင်းကနည်းနည်းလေးလေးအဝါပက်လေးရှိနေလို့နော်မဟုတ်ရင်သိမ်းမရတယ်ဒါလေးချစ်စရာလေးစုံလေးနော်စစ်စုံလေးဟုတ်အနီလေးပြမယ်မမဆော့တီးဟိုကမမချေတီးကိုအနီလေးပြပေးမယ်နော်ဟုတ်ဒါလေးကြော်မယ်မမရေမရဘူးတဲ့တပွင်းတသိန်းစီမှရောင်းပါတယ်ညီလို့လေနော်ညီလို့ပါမောကျောရှင်စည်းတင်းနေအောင်နောက်ခေါက်မပြပြီးတော့ဒီအဲ့ဒါကျွန်တော်လိုက်မှာမပြတော့အဲ့ကြောင့်ဘုဘူးတကယ်ပြောတာနောက်ခေါက်မပြတော့ဒီပြန်မပြပြီးနေတော့မပြချင်ကျောရှင်စည်းပြန်ရန်တင်းလို့လေဒါပြောမလားဒီအပေါ်ကနေလာပြီးအခြေဟုတ်အသေးလိုက်ပြန်တော့အသေးလိုက်အသေးတွေမရှိသေးဘူးတော့ကျောလာလာပေါ်စွမ်းနေလာပြီးဟာလေအခုပြလိုက်တယ်ကျမလေးတို့အဲ့ဒါအမသိထားနှစ်မျိုးကအမသိထားအောင်ဒါလေးကယူစစ်ရှင်ကိုတင်ရမမှန်ဘူးဆိုလို့ရှိရင်ဒါလေးကြိုင်ယူစစ်6000နော်ကကာရုမကြိုင်ရင်ကျွန်တော်ယူပါမယ်ဒါလေး6000မှာနှစ်ကလက်ကြော်တယ်နော်နှစ်ကလက်ကြော်တယ်ရှစ်ချစ်ကကာရုမကြိုင်ကျွန်တော်ယူမယ်နော်စကမန်လေးကမမမီတော့နှစ်ကလက်နဲ့66ဆက်မိလိုက်လေဟုတ်ပြုတ်ပြီးလိုက်ဒါလေးကြိုင်ယူစစ်နော်6000မှာရှင်ကိုတေးအောင်6ယူပြထားတာအဲ့ဒါမှမတက်တာ။အော်မမတက်တာလား sorry နော်
ဟုတ်ကဲ့တဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုဒါလေးရတယ်နော်ကျေးဇူးပါကိုကြီးဒါလေးကိုသိအောင်6000 6000အငယ်ပဲတော့ရပါတော့စပင်နေပဲလေဟုတ်မမလက်ကီဖလာဝါမင်္ဂလာပါဟုတ်တက်ပြီးမယ်အောက်ကအနီလေးရဒီမှာဒါလေးမမချယ်ရီဟိုင်းမမလက်ကီတက်တယ်နော်မမချယ်ရီဒါလေးကဈေးအစင်တိတ်မပြေနေဘူး15သိန်းပေးထားတယ်တဲ့နော်15သိန်းလောက်ရအောင်ချင်တာထင်တယ်ဒီမလေးက30အောက်ပဲကြိုက်တာမာကြီးတကယ်တော့ရှိရချင်း6000တော့ကျအောက်ကအနီကမမချက်ချုံမှန်းထားတယ်ဒါလေးလေးမမဟုတ်တယ်ဟိုကလေးတွေကရှားတာမဟုတ်ဘူးဆိုင်ကယ်လေးလို့တယ်ဒါတော့မမတက်ဘူးမလေးဒီမမတက်ဘူးအက်တီဗီတီဒီမဘာဖြစ်နေလဲအင်္ဂလာဘာရှိတော့ကြောက်ချင်တယ်မတက်လားရှိနေတယ်ကြောက်ချင်တယ်မမကြောက်ချစ်သူဆိုအခုမှတက်တာနော်တခါမတက်သေးဘူးမမစပင်နေလေးလားမမချိုချိုပြပေးမယ်စပင်နေပြပေးမယ်နော်ဒါလေးကကျွန်တော်ကလေကျွန်တော်ကဒါလေးက10အောက်ပဲကြိုက်လို့နော်15သိန်းလားထားမကြိုက်လို့ဒါလေးကြော်လိုက်မယ်အချစ်နှစ်၄သိန်းရလားလေးလိုက်တယ်လေအဆူပါပြောရလေပေးဖို့အမဆန်နေတယ်လို့ပြောမမတင်တင်အေးရဒါလေးကမရဘူးတဲ့နော်ပြပွားခုနှစ်သိန်းအောက်ကိုလုံးဝမရတာလေရှင့်ခုနှစ်သိန်းအောက်ကိုလုံးဝမရတာလေမမကခုနှစ်သိန်းလာပြီးသားတယ်နော်ထွေးတယ်မမအဲ့လောက်ကြထွေးတယ်နော်ဒါလေးကသိအာမပေးခြင်းတက်တက်လေးပဲအားပေးမယ်နော်ဒါလေးကြော်လိုက်မယ်ရော့လေးသိန်းအောင်ကျေးဇူးဘုရားမချေမဒီနားအနီထုတ်ပဲရောက်သွားလေအနီတအားလာလေအဲ့အနီထုတ်ပြပြီးခြင်းအောင်ဒါဟာကြီးပေါ်ရင်းပထမဘုရားဒါတာဖုံးဆက်ပြီးလေစပင်နယ်လေးတွေပြပေးမယ်စပင်နယ်လလလေးဒါလေးဘယ်လောက်လဲအဲ့ဒါ30000ကျော်တယ်တတိပြည့်ကျတယ်5000တကရ5000တကရမ ాయి ခုနတိန်ကြတော့ဈေးကပြည့်သွားထွေးလို့လीနော်တန်တန်လေးဆီလောက်ပေးမယ်နော်ချင်မဒါလေး69ပတ်မနေမတောက်ဘူးအနာလိုက်တယ်ဒါလေးဘယ်လောက်30000ဒါလေးယူဝမ်းတစ်သိန်းရလားဒီပြည်ဘယ်နာမတော်မိရလဲလူငါလိုက်တာပဲမြဲတွေ့နေတယ်အချိန်ကတော့မိရလဲမသိဘူးရှမ်းပီလို့တသိန်းတသိန်းဟိုကိုရတိရေးဒါလေးကနှစ်သိန်းမိထားတယ်သုံးသိန်းခွဲအောင်မရဘူးလေမကိုက်ဘူးနော်ညီမလေးတသိန်းခွဲထီတော့ကြိုက်တယ်ရှင်ဒါလေးတသိန်းခွဲထီကြိုက်ပါတယ်တသိန်းခွဲရလားဒါတသိန်းခွဲမရဘူးရေခောက်လဲမှတသိန်းခွဲပဲပေးထားနော်ကျော်တိရတဲ့တသိန်းခွဲပဲကြိုက်တယ်နော်မမအကြိုက်လေးပါလားညီမလေးမမအကြိုက်ဟွာလေးလီလာဖြူလေးတွေရှိလားရောက်ကပုံစံလေးမအေးမပါသေးဘူးနော်ပန်းစိတ်ချုံပါလားတဲ့စိတ်ချုံမပါအောင်မမမြောက်ကပီစီလေးပဲပါလားဒါလေးကမကြိုက်ဘူးနော်တသိန်းခွဲပဲကြိုက်လို့ပါမအစ်တန်နဲ့ကိုရတိရေးရလေးမရအောင်လားပြပေးမယ်လေဒါမကြိုက်ဘူးဟောဒီအေးချက်လာတာလေးပြပေးပါကိုမမပြပေးမယ်ရှင့်ကိုဆိုင်နီအောင်မင်္ဂလာပါရှင့်ဒါလေးမကြိုက်ဘူးတကယ်လက်ပုံမလားလို့လीနော်ပြပေးမယ်ရှင့်ဒီရှိတော့လေးလည်းဈေးမကြိုက်ဘူးဒါလေးကမလာတော့ရှင့်ဈေးဘယ်လောက်ရမှာဟုတ်ကိုဂျိုဆေးအဲ့လိုအတန်လေးတွေပြပေးမယ်နော်ပန်းလေးပန်းလေးပြပေးမယ်နော်ဒီလောက်140ဒါလေးနဲ့တောင်းရလားခြေစူးနဲ့တောင်းအောင်ပဲကြိုက်ခဏတော့အချစ်ပြပေးမယ်အတဲလေးတွေညာကွက်ကအမာလားတဲ့မဟုတ်ဘူးမမစပင်နေနော်စပင်နေလေးတွေဖန်ပြောင်းအတူလေးချစ်စရာလေးတန်တန်လေးပြပေးမယ်နော်အဲ့ဒါလေးအသေးလေးတိကမမချယ်ရီနဲ့မမချွတ်ချုံမိရနော်ဒီလာလေးကအေးပြပေးမယ်ပစ္စည်းလေးပြပေးမယ်ဒါဘယ်လောက်လဲချစ်လေအလိုကြီးပြောတာကိုရှောက်ရှောက်ပေးမယ်3000ဒါလေးဘာမှမပြောဘူးဆေးပေးလား7000ပဲ7000ခန့်လိုက်မကျေတော့မကျေဘူးကျွန်တော် 5000 လောက်ပဲဝယ်ချင်တာမှဒါတော့နည်းနည်းချချင်တယ် 5000 လေဟုတ်တပြအသေးပဲကြီးကမနေ့တော့ကတပွင့်လာတယ်မမကြီးနှစ်ကလက်ခွဲပဲရှိရ10သိန်းပြလိုက်တာသိန်း30လောက်ရချင်တယ်တဲ့ပြပေးမယ်မမချေဒါလေးက5000လောက်တော့ကြိုက်တယ်မ7000ခွဲလာတာမကြိုက်ဘူးနော်အဲ့ဒါတော့5000လောက်ဒီနားကြီးချရမှာဒါကြီးတွေကမလောက်ဒါကြီးမလောက်လို့နော်ဈေးမကတ်လိုင်းချင်နေရလားမမချေချောရင်ဟုတ်တယ်နော်ပြန်ထွက်ပြီးပြန်ဝင်လိုက်ဟာလေးပြမမချွတ်ချောကြီးပြန်ထွက်ပြီးမှလေးပြန်ဝင်လိုက်တယ်အဆူလိုင်းမမချယ်ရီဒါလေးက914တက်နေရှင်းဒါဘယ်လောက်စီးလဲဒါပြောကြတယ်နော်တောင်းတာမဟုတ်ဘူးနီနီပဲခေါ်လိုက်တယ်ကျောင်းရှင်ပြောတယ်ဒါဘယ်လောက်စီးလာထားလဲတောင်းပဲစီးလဲကျောင်းရှင်ပြောရပဲ
ตองกวยตองกันเลยโหเจเนียยาวเนี่ยเนาะตาลีมะมะเชอรี่จ่ายคนละทองแป้นลีเนี่ยปะไปมั้ยเนาะดาลีจ่ายคนละทองซิมะมะเชอรี่จนต้องเอาไปอ่ะจ่ายละไม่อยู่ล่ะมะเชอรี่ตองกวยซีละทาได้เลยရှင်ตองกวยซีละทาได้ตั้งกုံลีတော့ก้าวเนี่ยเนาะมะเชอรี่ญี่ยาลีเลยปาได้တော့ 96ตะตองกวยซีลาทาได้เนาะมะมะฮาวมัชดาลีอ่ะตะกะละโกตะตองกวยซีลาทาได้เลยရှင်จนเราก็ตองเอาไปคนละทองชิดทองลောက်ไปเวชินาปังใจลุชิยดาลี9000ซีปังกะละกะบะลောက်ชิเลยมายิงกะละเตีย90บาရှင်มะเชอรี่กะละกะเตีย90ชิเดตูก็ป่าย40แล้วต้อมเนาะมะมะตะเฉ็ดพี่ๆตะเวบาบุเนาะป่ายชิเซ่ฮึดมะป่าย40 ကျော်လေးเนาะငါမူရော့ရော့လေးရှင်ငါမူရော့ရော့လေးဒီပါရှူရင်းဝလေးပါလာမတာလေးရှူရင်းဝပဲเนาะရှူရင်းဝပါပါတဲ့ဒီမှာပါခဏနေပြပေးမယ်เนาะမဟုတ်ကိုမတို့တို့ကိုမိင်္ဂလာပါရှင်တဟုတ်တယောက်ချင်းစားမိင်္ဂလာပါเนาะအမားလေးလေးလုံးမိလဲတောင်းမမာရှင်အများနဲ့လေးဟုတ်တော့ကချောင်းလေးတို့တောင်းမမာရေနော်ကစတမာရေတကယ်ဒီကဘာနီလာပြပေးအောင်ပြပေးမယ်မမာနီလာလေးမချယ်ရီတာလေးໃຊလာရှင်အမတောင်းအောင်ရလား မရအောင်လေမတကောင်းခွဲစီးပြထားရတယ်မမီလို့တော့ပိုင်40လေးတွေတကောင်းခွဲစီးကြတော့ကလာဆက်နည်းနည်းလို့မာလေးတော့မကြိုက်ဘူးဒီမလေးမကြိုက်လို့ကြော်ပြီနော်ဒါတော့ပဲစီးလေးမှာတောင်းအောင်ပဲချိန်ကြရလို့မရအောင်ငါမူတော့မကြတောင်းအောင်ပဲဝင်မယ်ဘယ်လောက်စီးလာထောင်းတောင်းအဲ့ဒါတောင်းစီးလာဘူးမချယ်ရီဟိုတနေ့ကအမအောင်ရောင်းပေးလိုက်တာတောင်းစီးဒီထက်ရှင်နေတော့ကိုရလေးလေးဒါနဲ့တောင်းစီးလာထားရတယ်မမနည်းနည်းခရမ
Ni la pia pi me mal aquí. Tali blaule. Tate ya wile tate. Tali cha yu wa me mal aquí. Kona se kona pa tate. Ajili la toli no con flava y li bashi. A te ma ro myo le pi si li ba me da me la le mama. Kona se kona le cha yu wa. Ho a myo le pi si li ba ma tan no. Tan no ma tan. Tan no ma tan no ma yi. Talika, mama saw me so I was patama kumeli no. Mama lucky flower, ma pidi ubya. Mama lucky flower ayimira, mama lucky flower mchanya. Mama saw me so yama no. Bibi mala dalia, bibi leche, bibi le dali. Ma itene ma guje kumeli na uchalu no chimalu ye. Chizu ba zibire tu, chizu atuwa shi. Dalia bezile ma ye. Bezile pogo mile mati yo. ชั้นเสร็จเลยลีถองยาละลีถองยาวแล้วก็จนโหลมาเปียเนี่ยโหลอ่ะจ้ะที่คืนนี้ตะลาเสร็จแล้วล่ะลีเปียไปเลยตะลีก็ตะเตียนมาสมิสูตัวมีบินเนี่ยเนาะมาไปยาละถ้าบลาซี้เลยป่ะไม่ได้เอายาละลีถองไว้มั้ยลีถองอ่ะเอาไม่นี้ไปละครับใช่กูป่งนี่ไม่ใช่กาลาเสร็จใจเลยป่งไม่ใช่ดูตุยป่ง ตุ้งคุยลีอัตราเปียบ่ามาญีเดใจล่ะตลอดอีนี่แหละมายมาจะตุ้งคุยญีเดมาอะตันลูกตลอดอีอยู่ทุยนี่ว่าลีอะแท้มาอสีปิดเตียนมีนี่อะแหละมาเฉยดีมาจิซีบ่ล่ะล่ะลีฮะต้องเว้ยคนน่ะเสร็จแล้วต้องเว้ยคนน่ะเสร็จแล้วมาอะตันบูลุမျိုးขึ้นเนี่ยเนาะซีบ่ไกลบ่ล่ะเต็มไปตุ้งเป้เลยสิญีโลญีโลล่ะจ้องมาใจลูก ဒီလာတေးတေးလေးပဲမှာဒီလာတေးတေးလေးချွတ်ချွတ်ပဲဒီလာတေးတေးလေးမှာလက်ကီဖလာဝါဟုတ်မလက်ကီဖလာဝါရေးတာရှင်တော့လေးပါနော်ဘန်စပင်နေဘန်စပင်နေရှိတယ်မှာပြပေးမယ်နော်မချွတ်ချွတ်ပြပေးမယ်ရှော့ဟုတ်တယ်မမညီလို့တအားညီလို့နော်မတိုက်ပေးတော့ဘူးမလက်ကီဖလာဝါရေးဒါလေးကဟိတ်ငါလို့ရှင်တော့လေးခုနှစ်သိန်းပြလိုက်တာပါပြောမမလေးကလေး မမတော့ကလည်းနဲ့ခုနှစ်ဆယ်ချောင်းတိုင်းနဲ့ဆယ်လာထားရတယ်ညီမလေးကခုနှစ်သိန်းပဲဈေးစခင်ပေးလိုက်တာနော်မမကြီးအရှာလေးတစ်ချက်ပါရှင်ရှည်တုံးကလေးချွန်းလေးနဲ့လုံးနဲ့နော်ချွန်းလုံးလုံးလေးပါမလက်ကီဖလာဝါရှိသေးလားရှိမလက်ကီဖလာဝါရှိသေးလားဒါလေးကရှိကအဝါကစိန်ချွန်းလားမမအရှိကဝါဟုတ်တယ်စိန်ချွန်းတော့စိန်ချွန်းစိန်ချွန်းပြပေးမယ်နော်မမခုမေးဖြူစောမေးဖြူစောနော်
Ma la chi fa la mascherina? Mi scrivo che va a scuola. Ma c'è lì la lì c'è la ma c'è lì. No? Ah, ya la da tenga ya me ya me dicha de. Uta phya la la pa la, uta phya pa de u ma. Pa de u no ma i ten yi ma pa de u she. Da le blao le. Ta li an 20 ya ma. Ma da 30 ya ma le, a si myauk klei ni ba le nga de ya ya la ma. Ba la mwe tha le. Ma de a pwe chai da ma 8 tain ma chai u ma a si de ne ma tan lo. Na le a pwe chai da no ma ma. Tan tan le sin no we pe ye she.မန်လည်းမရှင်ဘူးမန်ကနေပေါက်နေရဲ့အစီလေးတွေ ali ဥတ္တဖျားဟုတ်တယ်မဥတ္တဖျားပါရှင်နှစ်ကရက်ကို8သိန်းလာထားတယ်မနှစ်ကလပ်ပဲရှိတာ9သိန်းအောင်ကြိုက်မမယူ 3.5 3သိန်းခွဲပါရှင်သူတို့ပြောတာပဲကိုပေးတဲ့စီကိုစီနော်ပန်ကွက်ဟုတ်တယ်ပန်ကွက်ကဥတ္တဖျားနော်မမချယ်ရီပန်ကွက်ကဥတ္တဖျားပါရှင်ကြိုက်ယူ 3.5 ပါဒါလေး3သိန်းခွဲနော်မမ3သိန်းခွဲပါရှင်တို့ဒီနေ့ကြောင်းမပြန်ရတော့ဘူးအဲ့တော့ညနေပြောင်းညနေပြောင်းမယုံရညနေလာပါလားမလာဘူးလားလာမလေးငါလောက်တာပဲရှင်ဟုတ်လေဟိုညနေပြောင်းလာမလေးသူကြည့်တယ်လက်မထူကအလောက်လောက်ကြာလာကြည့်ဒါလည်းမလာတော့လက်မလေးထူလာကြလည်းပြီးပြီလေပြီးနေရညာလေးမမကြောက်ချစ်သူမပေါ်ဘူးဟောနှစ်ခုပဲပေါ်ရနော်မမဒါနဲ့ခဏတစ်ခုပဲပေါ်ရမမကြောက်ချစ်သူလည်းမမပေါ်ဘူးတော့မဖြစ်လို့လည်းဟောလိုက်ရမနေမပေါ်ဘူးလေမပေါ်ဘူးဟောမမကြောက်ချစ်သူရေမမပေါ်ဘူးနော်ဒါလေးရလား3သိန်းခွင့်မချယ်ရီဒါလေးရမရဘူးတဲ့8သိန်းလားထားဆိုညီမလေးဈေးမမီလို့ချော်မယ်နော်မနေမတက်ဘူးဘာဖြစ်တာလဲစပင်နဲ့ပန်းလေးတွေပြပေးမယ်မချော်ချော်ရီဒါလေးဘယ်လောက်လဲပိုင်းဒါလေး900ကျောင်းရှိလေးလိုက်လေဘာဝရမှာဟမ်လေးလေးမင်းမင်း900ဘာဝမေးထားမင်းမင်းမေးထားမင်း900 900ရလားအော်မမကြောက်ချစ်သူအခုတော့တက်ပြီတက်ပြီရှိ900ပေးလိုက်တယ်မရဘူးတဲ့အဲ့လောက်ပဲကြိုက်တော့ပစ္စည်းလေးမလို့ကျေးဇူးနော်ကျေးဇူးပါခဏလေးပန်းလေးတွေပြပေးဒါလေးဘယ်လောက်လဲဟဲ့လေးတော့ဆောင်းအောင်ပါအကျေကဘယ်လောက်ဘယ်လက်ဘယ်လောက်လောက်ဒါချိုးရမှာပြဘေးကပန်ပြဘေးကပန်းလေးတွေပြပေးမယ်နော်မပြပေးမယ်ရှင့်မလာလေး3သိန်း3သိန်းမမပေါ်တကယ်နဲ့95ကိုသစီကိုဘာဖြစ်လို့လဲမင်းနေမပေါ်ဘူးကိုခူရကိုလည်းမင်းမပေါ်ဘူးလေကိုကျိုးဆက်လည်းမင်းမပေါ်ဘူးလေကျားပြင်မယ်နေပင်ဒါလေး3သိန်း3သိန်းဘေးအမခဏမှာပုံစံပြီးတော့စစ်ခဲ့ဘူးဘယ်ပြန်တကယ်နောက်ချက်ကိုရနာကိုရနာဟာမမငါသိန်းလာထားရတဲ့ရှင်အတန်နဲ့ဆိုက်ထွားအတန်လားအတန်နဲ့ဆိုက်ထွားမမမလာဘူးနော်နီလာနီလာစိန်ချွန်းလေးတော့လာရရှင်ဒါကအုတ်တဖျားပါရှင်နီလာဖြူလုံးမမရင်နီလာဖြူနီလာဖြူပါရှင်နီလာဖြူလေးမမအတန်ရေ3သိန်းပေးလိုက်တယ်ငါသိန်းလာထားရတယ်နော်နှစ်ကလပ်ရှိရနော်ဒီကိုကိုလားဒီကိုလေးတယောက်ဆိုင်ကလေးရောတာတဲ့တယောက်ကစာချုပ်မှာလက်မှတ်သွားထူတာအေးပွဲစားလုပ်လာတဲ့တာ1500တော့တဲ့တာအေးအဆုံးချွေးမလေးခဏလေးဒီဖိုးတစ်ချက်ဆက်လိုက်ပုံဆက်လေးမလာအောင်လားလို့အဲ့ကြည့်ဦးလား3သိန်းခွဲအောင်လိုက်3သိန်းခွဲမှာမေးပေးလို့ပုံဆက်ပေးတစ်ချက်ဘုဘူအခုပြန်ဆက်ပြီး3သိန်းခွဲနော်ကျွန်တော်ကြိုက်လို့တာလေးမိုက်တန်းတာလေး3သိန်းခွဲတန်တန်လေးနော်တကယ်90ကျော်တယ်တကူလေးပွဲစားလေးနဲ့ကြားရမရဘူးလေကျေးဇူးပါရှင်မရလို့မမစောမိစောရီဒါလေးကလေမရဘူးလေတသိန်းကမမအေးတန်းနဲ့မမစောမိစုဒီမှာအပြစ်ကခလဲထဲမှာမတန်ဘူးနော်တန်းနဲ့မမအေးတန်းလုံးဝပလိန်နော်ပလိမရှိတန်လို့ပေးလိုက်တာနော်3သိန်းခွဲဒါဈေးမကန်နော်မဆောမိဆောရီဒါလေးတသိန်းကတော်ပြီရှင်အထဲမှာအပြစ်ကလေးကမျက်နှာမှလာရိုက်နေလို့နော်ချေစုနော်မရလို့နေမဲ့ပေးလားပန်းရှိစေပန်းရှိစေပန်းလေးဘယ်လောက်လဲရှင်ဟမ်ဟမ်900မချယ်ရီဒါလေး900ရလား
好快的哦，这场子要么拿场子比较，要么被别人家的。
ခေါင်းကိုက်တယ်တစ်ချိန်မှရေခေါင်းကိုက်တယ်အေးလေစီးလာတဲ့ချိန်မေးပေးရမှာလေချစ်မမကြီးဘုသူဝယ်လိုက်တာလေအေးလေနေအောင်အချမ်းဒါအဘူတတာနော်ဒါလေးကအားစီမေးပေးနေရနော်တန့်ကုန်လေးလည်းကောင်းနေကလာဇက်လေးလည်းမဆိုးရှင်ဒါလေးလာတယ်နော်9000စီမေးပေးနေတယ်မရရင်ကြုံမယ်ရှင်6000ရောင်းမယ်တဲ့9000မေးပေးနေရနော်96ကလာ9သိန်းမပြည့်ဘူးနော်ဒါလေးကမေးပေးနေတယ်တည်ရင်စင်ချုံလေးရတယ်9000ပေးတယ်အဲ့စင်ချုံရပြီလေချစ်စင်ချုံဘယ်လောက်လဲရှင်30ဟုတ်ပါရှင်30ကောင်းပါစင်ချုံပြမပြမယ်ဒါလေးကျိုင်းကျေးဇူးပါဟုတ်တယ်လေကြော်လိုက်ပြီနော်ကိုရက်တီးကွာအောင်မယ်တဲ့ကွာအောင်မယ်တဲ့ကြော်လိုက်ပြီကျေးဇူးပါဆင်ပေးတဲ့အတွက်ကျေးဇူးပါအလောက်ပဲချိန်ဒါလေးက24ကလက်လားခုနှစ်ကလက်24ပွင့်ခုနှစ်ကလက်ပြီမမားလေအားလုံးမရသေးသေးဝယ်လို့ကျေးဇူးပါအလောက်ပဲချိန်ဟုတ်ကြော်လိုက်တယ်ကြော်လိုက်ပါရှင်ကြော်လိုက်ပါရှင်ဈေးကကျွန်တော်ကလေအောက်ကနေမပေးချင်တော့လေလိုက်ပေးတော့လေဆင်မပြေဘူးနော်နီလာပြပေးမယ်ဟုတ်ဆွမ်းမေးနီလာပြပေးမယ်နော်ကြော်လိုက်ပါပြီအကိုကြီးဒါလေးကတကယ့်ကို2-3စီတောင်းနေရှင်အကြီးလေးကအပြင်မှာချိုးတယ်နော်အကြီးလေးကဖုန်းထဲထက်တစ်ပတ်ချိုးပါတယ်ရှင်ခုနှစ်ကလပ်ပဲရှိရနော်ခုနှစ်ကလပ်ကို2-3စီဒါလေးက14သိန်းရောင်းချင်တာတဲ့ဒါလေးကျရင် U5 ခုနှစ်ကလပ်ဆို3သိန်းလောက်တော့ချက်မှာနော်ဒါလေးကြိုင် U5 ဒါလေးကြိုင်9သိန်းနော်9ကလပ်9သိန်းမှရှိဟုတ်တယ်9ကလပ်နဲ့10 24ဘူး9ကလပ်10နော်တန်တန်လေးရှိတန်တန်လေးဒီဒါဘယ်လိုဟာလဲ9သိန်းဟာလို့လေရောက်လေးမတော်ဆိုင်အဆူချိုလိုက်မယ်နော်ဒါလေးက9သိန်းမရအောင်လေမမဆောမေးဆိုရင်ချိုလို့နော်ချိုလို့ပါဒါလေးကဘယ်လောက်ရောင်းမလဲလာရအောင်အဆူမေးလေတကယ်စီးလာတာလို့စီးလာတာမှာစိတ်ကြောက်တာလေးပြောတာပဲလေ6လစီးမရမှာလေမလာမရရင်ကြုံမယ်တော့မှခေါင်းကိုက်တယ်နင်တို့ကစီးပြီးရင်လည်းကောင်းကောင်းမမေးပေးကြောက်ကွာဒါလေးတစ်ချက်သိမ့်ပေးတာမှာရတယ်တော့ဒါ20ရောင်းမှာလေတော့ဒါလေးလည်းသိမ့်ထားလိုက်20ဟိုထဲမှာရောထည့်ထားလိုက်နီလာပြပေးတယ်နီလာပြပေးမယ်မမမဆောမေဆိုနီလာပြပေးမယ်။အမကူဝယ်ပေးတယ်မမ။အမရောင်းနိုင်ရှေ့ရှေ့ရှိအောင်ဧည့်တယ်ကြော်လိုက်ပြီလို့။ကိုကမကိုက်ဘူး။မကိုက်မရောင်းနဲ့ပေါ့။ကိုက်ရောင်း။ကိုက်မရောင်းနဲ့။ဘူးကွာ။ကိုလည်းအောက်ချီမပေးဘူးလေ။လက်တဲ့ချင်လို့နေမှာပေါ့။ဘူးတူမပြောဘူး။တောင်းရှင်ကိုပြောတာ။တောင်းရှင်ကိုပြောတာ။ညမတော့နားလေပါလေ။ထိတ်တိုက်လောက်ပြရတယ်။သူမတွေ့လား။ဟန်ကလနဲ့50လို့။ဟုတ်ပါတယ်။ဟုတ်ပါတယ်။ဝမ်းချစ်လာမှာ။ဟုတ်ပါတယ်။ဟမ်ဆိုဆွဲလို့လေနော်ဒါ။ဆွဲပြီးတော့ဒါ။ဘာချင်လဲ။နည်းနည်းလေးတော့သူ။အလောက်ပဲချိန်လို့နော်။ကျေးဇူးပါမိုင်း။ဟုတ်တယ်။ဒီမြတ်ပေးရမှာလား။တုံးမလားလေ။ဟုတ်။နီလာလေးကနီလာလေးကဘယ်လောက်လဲ။စိန်30တဲ့နော်မမဆောမေးဆိုရင်နေကဝါလီပြပေးမယ်ဘန်းနေအဝါလီကတင်ထုတ်ပြီးတော့ချက်ချက်ပါလားချက်ပါတော့ချက်ကြည့်ပြီးပါဘာလဲဒီမှာနေကျင်းဝါလာကလချိန်ကဒါလေးချက်ပြပေးလိုက်ဒီကိလိုက်ပါမယ်ဟုတ်ကိုရတီးဒါလေးကရောင်းပေးမယ်တဲ့နော် 9000 စီကရောင်းပေးမယ်တဲ့ရှင်9000လောက်လာပါတယ်ကိုသွေးကတော့2500 3000တော့မှရောင်းနေပြီเนาะတချို့ဖုန်းတွေဆို3000တော့သွေးနေပြီကလာဇက်လေးတွေလာလို့လေကိုရက်တက်တာလေးစီပြီးပြောပြအောင်เนาะသူတို့ကဟုတ်ဘူးအဲ့ဒါဒီဟာအောက်ကဟာပြောတယ်ဟုတ်တလေးကြိုင်ရင်ကိုရက်တက်ပြောပြအောင်เนาะ9000ဆိုဘယ်လောက်ကြမှာလဲမှာတစ်ချက်တော့96လေးသိန်းခွဲဖို့6ကလပ်ရှိသေးတယ်လေလေးသိန်း8000လေးသိန်း8000တော့ကိုရက်တီးဒီတပန်းလုံးမှလေးသိန်း8000လာတယ်ဘေးရန်လေးလုံးအရန်လာတယ်ရှင်တန်တန်လေးနော်တကယ်ကျွန်တော်လက်ထဲလဲ9000ပေးပေးတာဒါလေးကျရင် U5 pound ကျွန်တော်လည်းတော့ပြန်ပါမယ်နော်ရှူပေးမယ်တဲ့နော်ဒါလေးကကျေးဇူးပါကျေးဇူးပါအမောင်းလည်းကျေးဇူးနော်ချေစုပါရှင်လက်ခံတပတ်ခါပါဆိုင်ရအဝါလေးကကော်မိတ်ဖို့ပို့ကိုရွှေတွန်းဝါနော်အဝါလေးကကော်မိတ်မို့ရွှေတွန်းဝါပါရှင်အဝါလေးကရွှေတွန်းဝါပါဒါလေးတိတ်ကြပြီးသားရေးပြီးကိုရက်တစ်ကိုရက်တစ်အကျ
ဟိုင်းလေဦးစုတင်ရင်ဟိုင်းမှာရှင်ပြပေးမယ်နော်ချစ်ကလေးအဲ့တဲ့ပြီးတာရင်ပြပေးရလို့နော်ပြပေးမယ်ငင်းငယ်တဲ့ပြပေးပြီပြပေးလိုက်လက်ချစ်လေငါတော့ဝယ်ပေးလို့အဲ့တဲ့ခါလေးလန့်တော့လေးအဲ့ဒါခါလေးလန်သွားတယ်ဆက်ပြီးမှသွားတယ်ချစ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 ်စံလာတဲ့အောင်မရဘူးလို့ခွန်နေရနော်အခု9တန်းရမဝင်နိုင်ဘူးချို့လို့မမဆောမိဆောတာလေး15တန်းရောက်မရအောင်ဆိုမကြိုက်ဘူးတော့အရင်ချို့လို့မမအပြင်ကအရင်တန်းဆိုဝယ်လို့ရတယ်ရှင့်အပြင်အမဖုန်းနဲ့အရင်တန်းဆိုဝယ်လို့ရတယ်ချော်လေးတွေတဲ့ချော်ဟုတ်တယ်ချော်ချော်လေးတွေနော်လှလှလေးချော်လေးတွေပါလေသူ့မဝယ်ပြီးလို့လေဒီမှာညီမလေးကိုရန်လုံးနေမှာကိုကြည့်ရန်လုံးနေတယ်ချစ်စုတင်ပါတယ်ရောင်းပေးတဲ့အတွက်ဒါလေး15တရားမရအောင်ဆိုမကိုက်လို့နော်အချော်လေးတွေနေရရှိနော်မတ်တက်တာ3ယောက်မြောက်စဲအဲ့လိုက်မယ်ဒါလေးကမကိုက်ဘူးနော်အားသိမ့်မဲ့ကြိုက်တယ်အားသိမ့်မဲ့ကြိုက်တယ်အားသိမ့်မဲ့ကြိုက်တာဟုတ်ပါတော့ကျေအာနီလာလာလာလေးပြပေးမယ်နော်လိုက်ခုနကပြောတဲ့နံပါတ်3နံပါတ်အောင်မင်းထားပါစပ်လို့ပြောရမှာလေပန်းအသေးလေးကမတန်အောင်မမချယ်ပန်းအသေးလေးကမတန်အောင်တော့မမချယ်ကြီးညီးတယ်ဒါမဲ့လာတော့လာတယ်ဝယ်ချင်းဝယ်လို့ရဒါလေးဘယ်လောက်လဲပန်းအသေးလေးအဲ့ဒါဒီဘက်မှာနေမရမရင်အကျင့်မရင်းနေလို့ဒီကဟုတ်တယ်နော်အသေးနီလေးအသေးနီလေးမချဲရည်ရင်မီလို့နော်ကိုနိုင်ဦးချော်ရေးတိတ်မလာဘူးညိတယ်မဝဲပါနဲ့ဒီမှာကြည့်အလားတမရဦးတအားညိလို့နော်မချဲရည်မချောက်တာဘူးဟာနော်ဟုတ်ပြီပြောခုလေးရစီနေရာငါဟာလို့ပြလိုက်လို့ကျွန်တော်ဟာကျေခုနအထူရောင်းတယ်မာအန်တီနော်အဲ့ဒါဘာလို့လဲမတီးနေသူ့နာမည်လားမောလည်းမမမီးလို့မရင်မောထားမသိဆွဲအဆွဲလို့ရည်ရည် How much မချိုက်တယ်လားချိုက်ရင်ပေးမယ်ပေးဘယ်လောက်ရောင်းမှလဲတဲ့ဒီပေးလို့ဘယ်လောက်ရောင်းမှလဲ3သိန်းခွဲတယ်မချယ်ဒီသိန်းရောက်ဝယ်လို့ရရင်ကောင်းတယ်ရှင်ညည်ရတော့မရည်ညည်တယ်3သိန်းခွဲရောက်မယ်လေသိန်းရောက်ပဲကြိုက်တယ်ညီမလေးကဒီမှာကြည့်ပေးဖို့တသိန်းခွဲရှိရတယ်မညည်တယ်ရှင်အကြီးဘူးလေ3000လောက်ရောင်းပေးလိုက်လို့အကြီးဘူးသိန်းခွဲရောက်မယ်3000 3000ပြပေးမယ်ထုတ်ပေးလိမ့်မယ်3000 3000ဒါလေးရောင်းမလားမရောင်းဆိုဖာဝိုင်းဆိုဖာကိုကြီးအောင်ကိုဒါလေးက3ကလပ်နဲ့89နော်3ကလပ်89ပါရှင်ဟုတ်တယ်မစည်းရည်မြောက်တယ်နော်ကျောက်ကသိမလားလို့3ကလပ်နဲ့89ခုနသိမ်းပေးလိုက်တာ20လားကပြောတာကျောက်ကချောတယ်30ဟုတ်မြောက်လားဟုတ်ဘူးဟာလေးချောခံတယ်ဒါလေးကကိုကြီးအောင်မေးတာကိုကြီးအောင်ကိုဒါလေးက3ကလပ်90ကျော်တယ်20လားထားတယ်တယ်နော်စည်းမကိုက်လို့ပြေးလိုက်ရမလားတန်ထုတ်လေးဘယ်လောက်လဲထားပါသေးတယ်ပြေးလိုက်ရမလားဒါပဲရှိရမပင်းနဲ့လေမပင်းနဲ့ငေါထည့်ထားပြရအောင်မှန်ပြန်ပြရပါသိန်း20တဲ့မမချယ်ရီပန်းချူလေးတွေနော်သိန်း20တောင်းနေရှင့်ဒီမှာလေးကလတ်ချိန်ပြီးတရားကြည့်ပေးမယ်နော်မမရေ6ကရက်6ကရက်ကိုတည်ပဲနော်မမ6ကရက်ကိုဒါလေးကညိတယ်ဒီတပွင့်လေးညိရနော်မမတပွင့်လေးညိတယ်ရှင့်ဘာငါတော့အောင်ရလားငါတော့အောင်စီဒီလားကြီး9000ကျော်လား3000ရောင်းလိုက်15တသိန်းခွဲတစ်ထောင်နဲ့900ပါဒါလေးတသိန်းခွဲတသိန်းခွဲတစ်ထောင်နဲ့ပို့မချယ်ဒါလေးချိုင်ယူ1.5တသိန်းခွဲပါရှင့်မေးပေးလေးပါလေးမမ3သိန်းမေးထားတာတဲ့ကြပေးမယ်နော်နီလာနေ啊8သိန်း啊ခဏခဏလာမရဘူးပေါ့9သိန်းလာပြပေးလိုက်ကြမင်းမင်းက9သိန်းပေးရမမကြည့်ပြဟိုင်းနဲ့ပေါ်တယ်မမကြည့်ပြပေါ်တယ်နော်မမကြည့်ပြပေါ်တယ်ရှင့်မမချယ်ရီဒါလေးချိုက်ရင်3000စီးတသိန်းခွဲတဲ့သိန်းခွဲလားတသိန်းခွဲတသိန်းခွဲပြေလို့ရတာကြည့်ပြကောင်းသိမိထားတယ်တဲ့ချစ်မမရေကြောင့်လေးဒီကနည်းနည်းလေးလေးဖုန်းထဲထည့်အရင်ဖြောတယ်နော်ဖုန်းထဲထည့်အရင်လေးပြန်มาဖြောတယ်ရှင့်ဖုန်းထဲထည့်အရင်လေးပြန်มาဖြောပါတယ်မမချေဒီရေနဲ့သိမ်းဝဲမယ်ရတယ်ကျွန်မလည်းကောင်းမင်းကလည်းလက်ပြတာကိုချက်လာပဲကျော်လိုက်မယ်နော်နှစ်သိန်းပဲကျလို့မချယ်ရီလာလေးကြိုင်ယူတူးနော်အပြင်မှာရေလေးကဒီထက်ဖြောတယ်မရေတလောင်းမလောက်အောင်နော်ဖုန်းထဲမှာတအားလာနေတဲ့ကြောင့်လေးကအပြင်မှာတလောင်းမလောက်လို့ပါရှင့်အောက်ကအနီလေးတွေပြပါတယ်ပြပေးမယ်နော်ဟုတ်ကမကြည့်ပြပြပေးမယ်ရှင့်ပန်းလေးမင်းကလည်းတာမကြည့်ရဘူးလေအော်တပည့်ရနာမလို့ဒီလေးကမချယ်ရီနှစ်သိန်းပဲကျတယ်သူက3သိန်းလာထားရတယ်နော်မကိုက်လို့ဘာလဲ
စီမကိုက်ဘူးရှင်ဘယ်လိုဟာလဲဗိုင်းဘယ်လိုဒီဘိုင်းဟာပြပေးလဲအဲ့ဒါဘယ်လောက်လဲ300လားလားလားဟုတ်ကူတင်းရောဟိုင်းနေဝါချက်ပေါက်မှာတော့ပေါ်တယ်ကိုကြီးတာပြီမန်းနေလည်းမတော်ဘဲတည်တည်လည်းအားနာလို့တည်လို့အားနာတိတ်ပြီးလိုက်တယ်မမမရဘူးတဲ့နော်အနီ3ပွင့်ပြပေးမယ်အနီ3ပွင့်ပြပေးမယ်ရှင်အနီလေးကဒီ3ပွင့်လာတာဒီမလောက်ပြောတာဒီမှန်ဒီမှန်ဘာလို့ကြောက်ပြောတာတပွင့်မယ်တပွင့်မယ်ပြပေးမမကြည့်ပြမမကြည့်ပြတာလေးလာတော့လေးအလားလေးအလားဆုံးရပြပေးမယ်ဟိုဥစ္စာလေးတွေကလည်းနည်းထွေးလို့နော်နည်းနည်းလေးညှိလို့ချစ်မရည်ရည်ပဲတဲ့ဘုရားလေးမကောက်ကောင်လေးမရဘူးတဲ့3သိန်းလာထားတယ်မကျော်လိုက်ပြီ3သိန်းလာထားတယ်နော်မ130လာလေးဘယ်လောက်လဲ130ဆောင်းဘူးပဲပြောချစ်ကလေးခုနသိန်းစီရအောင်ပြောချစ်ကလေးအရှာတစ်ချက်ရှိရမခုနသိန်းအောင်မဲတဲ့ဒါလေးကြာယူဝမ်းတစ်သိန်းမမနပွင့်လားမမရတော့မတိုင်ဘူးမကြည့်ပြတာလေးတသိန်းကိုတန့်စီမကုန်လေဟာတစ်ချက်ကြည့်ပြရအောင်တစ်ချက်ပေါက်မှာတစ်သုံးလုံးဒါလေးတသိန်းချစ်လာရအောင်ပါလို့3သိန်းလာထားတယ်မကြောက်ချစ်သူရေ3သိန်းလာထားတယ်ရှင်အစီလေးတစ်ချက်ရှိရနော်မန်နီဘာကြည့်လဲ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 တသိန်းခွဲလည်းမရအောင်တော့ဆိုကြော်လိုက်မယ်ဟုတ်လားလေရလားဟုတ်တယ်ကိုကြီးဘာဖြစ်မှန်းလည်းမသိဘူးခုံကလည်းမတက်ဘူးနီလာလေးကြော်တော့မယ်နီလာရရဲ့ဘလူးမိုးဆိုသိမ့်တိုက်တော့ကွန်ဖလာဝါကြိုက်တာပါရှိလားသိမ့်တော့ဆိုအမမသိမ့်မကြိုက်တယ်လို့လေကွန်ဖလာဝါဆိုဝယ်မယ်လေနော်ရရဲ့ဘလူးကသိမ့်မကြိုက်လေမဲရမတော့ဘာလဲကြိုက်နေတဲ့ချင်းကြည့်နေနေလားတိုက်တာပဲလိုင်းလာတယ်မဲလို့မဲတယ်ငါတော့မဲတာအေးလေဆရာလောက်မဲဆိုမလာတော့ဆရာလောက်မဲမလာတော့တကလနဲ့35ဒါလေးဘယ်လောက်လဲချင်း70 300အစီတွေနဲ့လေတန်တန်လေးမှာတသိန်းခွဲပဲဝယ်ရတာမို့လေနှစ်သိန်းဆိုနှစ်ကသုံးကရတယ်လေဆက်ဒီမှာရောကလာပါကလေးရောင်းမယ်။ကလာပါကိပေါ်ပေါ်လေးရောင်းမလား။ဆက်ပလာရောင်းမ။အညံ့အညူလေးပြအညံ့အညူလေးဟုတ်။ဒါလေးဘယ်လောက်လဲ။ဟေးကတ်တီ။ငါသိန်းနဲ့မချယ်ဒီ။တကလနဲ့65။ရချက်ပစ်ပေးနေကတ်တော့ငါမရဘူး။မရတိတိလေးရောရလား။တကလ69ဟုတ်တယ်မမချယ်ဒီ169ကိုတီရေ3000နဲ့အခုအဲ့ဒါမရအောင်တဲ့3000ကလေနီလာစိန်ကအစီလေးနဲ့မို့လေ3000ပေးလိုက်တာမရအောင်တဲ့နော်3000ပေးလိုက်တာမရအောင်လေရှင်ဒါလေးကဘယ်လောက်လဲရှင်169ငါသိနေမမဒါလေးချိုင်5000မမချယ်ရီ5000အခုငါအဲ့ဒါ3000မစိုးအလောက်ပဲကောင်းနေတက်တက်လေးဆိုတော့တသိန်းခွဲလဲဝယ်လို့ရအောင်နော်မိနေရှင်နေတယ်အချစ်5000မမချယ်ရီဒါလေးချိုင် U5 ပေးလိုက်လေ5000မ5000မေးပေးမယ်နော်မမချယ်ရီတိုင်းရေး U5 ပါ U5 ပါ So I see you left to be How much do you want to take me there? ဒါဘယ်လောက်လဲ10000ရောင်းနော်တိုင်းရောင်းပေးမယ်အသေးလေးမမချယ်ရီမေးပေးနေရနော်မေးပေးနေတယ်ဖုန်းဆက်ပေးနေရရှင့်ဘာလို့ကလတ်ချင်တော့ကြောင်းသွားတယ်ဒီနေ့လိုပဲအားရရချင်တယ်နော်ကျေးဇူးနော်ချစ်တော်လေးချေစုပါဝယ်ပြီးတော့ကျွန်တော်အပြာဆုံးရလာမတိကမရအောင်မအပြာဆုံးမရအောင်နော်မမကြီး 0.95 စပင်နေကြီးအချူပြပါစပင်နေကြီးပြပေးမယ်နော်ဒါလေးက2သိန်းရောင်းမယ်လေရှင်ဒီဒါလေး5000ရောင်းပေးလိုက်5000တသိန်းခွဲတော့မေးပြီးပြီရဲ့မချယ်ရီ5000ပေးလိုက်တာ0.90ပဲရှိရချစ်စရာလေးနော်အဲကြောက်လေးတွေရှိရင်ပြပေးပါတဲ့ဟုတ်
ကိုရောင်ကဘာပြောလဲကြည့်ပြ9000ဒါမမချယ်ရီ9000ပြီးလိုက်တယ်ကာရလီပြောပြီး0.90ရှိ0.90ပါနော်ဒါလေးက0.70 0.90ပါရှိကိုတက်စီဦးရေကိုမင်္ဂလာပါရှိကိုတက်နေထုံးတော့အရင်တော့ကရှူတယ်ဒါပဲအဲ့ခုနတောင်းလေးတတိတတိချိုလိုက်မယ်နော်ဟုတ်တတိတော့ကြိုက်တယ်မမချယ်ရီတတိပေးလိုက်တယ်နော်မရအောင်ဆိုချိုလိုက်မယ်ပိုက်90ပဲရှိလို့တစ်ခွဲပေးထားရတယ်တစ်ခွဲကြရအောင်စားဖို့မမြင်လို့ပါရှိတတိတော့ပေးလိုက်တယ်နော်မမချယ်ရီကျေးဇူးပါတင်ရောင်းပါလေးလို့ဘုရားတူတူပြောရမှာတတိပေးလိုက်တယ်မမချယ်ရီရအောင်လေတစ်ခွဲတယ်နော်တစ်ခွဲကြပိုက်90စီနည်းနည်းမြောက်လာလို့ဒါဘယ်လောက်လဲအော်ပြန်လာစီလာပထမကလေးရှင်ဆက်ချက်ကလေးဆိုတဲ့ကလေးကို9000လာဒါလေးတဲ့ကလေးကို9000စေးတဲ့ရှင်တကလေးကို9000စေးပြောတယ်နည်းနည်းကြီးရတော့အဝါလေးရောနည်းနည်းကြီးဒီလာလုံးကျော်လာပြပေးမယ်ဟုတ်ပန်းတော့ပွင့်စုံပြပေးမယ်ပြပေးမယ်ကြည့်ပြပန်းတော့ပွင့်စုံမအသေးအတစ်ပေးလိုက်တယ်တစ်ခွဲပေးထားတယ်ဈေးမကိုက်ဘူးအမကြီးရောင်းစားဖို့မမြင်တော့ဘူးချက်ရင်တော့လိုက်ဝယ်တော့မမချက်ရင်တော့လိုက်ဝယ်ပါရှင့်တသိန်းကိုရတော့ညီမလေးမချိုက်လို့ကြော်လိုက်တယ်နော်ကြည့်ပြပြပေးမယ်ပန်းလေးလီလာလုံးကျော်လာတာမပါသေးရတော့ဘူးတန်းစီဦးမပါသေးဘူးဒါတသိန်းရောင်းမလားတသိန်းလာစီဝယ်ရမလားဒီနေ့ဆက်ဆက်ပြောလို့အဲ့ဆီလားဟမ်ဆက်ဆက်ဆိုဘယ်လောက်ဈေးချမလဲ50 50စီပေါ့ဟုတ်လားစက်ကလက50 56 30 80ဆိုမှသူက50စီနီနီတူတဲကရက16ကလက်ပါနော်14ကလက်လား16 80 16ကလက်80ပါရှင့်16ကလက်80ကို50စီမကြောင်းနော်90ပေးထားတယ်ဟုတ်တယ်အလုံးနီလာတွေပါရှင့်နီလာတွေပါနော်ဒါကနီလာအဝါလေးတွေဒါနီလာပြုဒီမှာမတန်ဝဲနည်းနည်းလေးညင်း4 6 10ပွင့်ရော16ကလက်80တစ်ခွဲပြတ်ပြတ်ပါတော့တစ်ကလက်ခွဲလောက်ရှိမှာတော့ဒါလေးလေး90လောက်လာတာပေါ့ငါးသိန်းစီးဆိုတာမချိတော့ဘူး3သိန်းဆိုတော့ကြာမှာ3သိန်းတော့မချိဘူးတပွင့်9သိန်း10ပိုင်းမဝယ်ချင်တပွင့်9သိန်းဆို3.50ကြာမှာတော့တပွင့်9သိန်းဆို3.50ကြာမှာရှင်30ရောင်းမလား30တပွင့်3သိန်း30သိန်း30ကလန်းနဲ့မပြီးတော့မိမလား30 90ကလေးလာထားလား90ဆိုတပွင့်90သိန်းပေါ့နော်တပွင့်90သိန်းမချိတော့ဘူးဘယ်လိုချိရမလဲဈေးမကိုင်းလို့နော်ပန်းချိုလေးမမကြည့်ပြပြပေးမယ်ပန်းချိုလေးဘယ်လိုရောင်းမလဲချိချီကော်ဖီမင်္ဂလာပါရှင်တက္ကလနဲ့95တက္ကလနဲ့95ညနေ468ဆယ်ပွင့်ရော16ကလက်80တစ်ခွဲပြတ်ပြတ်ပါတော့တက္ကလခွဲလောက်ရှိမှာတော့ဒါလေးလေး90လောက်လာတာပေါ့ငါးသိန်းစီးဆိုတာမချိတော့ဘူး3သိန်းဆိုတော့ကြာမှာ3သိန်းတော့မချိဘူးတပွင့်9သိန်း10ပိုင်းမဝယ်ချင်တပွင့်9သိန်းဆို3.50ကြာမှာနော်တပွင့်9သိန်းဆို3.50ကြာမှာရှင်30ရောင်းမလား30တပွင့်3သိန်း30သိန်း30ကလန်းနဲ့မပြီးတော့မိမလား30ခုနစရကလာထားလားခုနစစရကခုနတိမ်ပါနော်တပုခုနတိမ်မချိတော့ဘူးဘယ်လိုချိရမလဲဈေးမကိုင်းလို့နော်ပန်းချိုလေးမမကြည့်ပြပြပေးမယ်ပန်းချိုလေးဘယ်လိုရောင်းမလဲချိပန်းချိုတော့ပန်းချိကော်ဖီမင်္ဂလာပါရှင်တက္ကလနဲ့95တကလနဲ့95ပါရှင်ဒီနေ့ငါဒါဘယ်လောက်လဲချီ30ဒါလေးတသိန်းခွဲရောင်းမလားလောက်လားငါသိန်းရောင်းမရဘူးလေနော်မမကြည့်ပြရင်ငါသိန်းရောင်းမရတော့တပွင့်2သိန်းခွဲဝယ်ဖို့တန်နေမှာတပွင့်2သိန်းခွဲဝယ်ဖို့အဆင်မပြေဘူးနော်ဒါလေးငါသိန်းရောင်းမရမကင်ဘူးနော်မမ3သိန်းခွဲတော့ပြလိုက်တယ်ဝယ်လို့ရသေးရဲ့ရှင်
ညပြဘုံကောက်ရှိလားကလချင်းငါကလချွတ်ချော်လာတယ်မရှိသေးဘူးချီကော်ဖီညပြဘုံကောက်မရှိသေးဘူးတော့ဒါကငါတရားမရအောင်ဆိုမကြိုက်လို့နော်ကျေးဇူးပါတယ်လေလက်ပွက်လေးရလားမချယ်ရီဒါလေးငါတောင်းရရရှင်မချယ်ရီဒါလေးငါတောင်းရရနော်လှတယ်မဒါလေးလှရရှင်ချိတ်ကတဲ့ပန်းလေးတန်လေးဟုတ်ပြပေးမယ်ချိတ်ကပန်းလေးတန်လာပြပေးမယ်နော်မဒါလေးကငါတောင်းမချယ်ရီပေးပါပေါ်ကတော့ပွင့်ကညည်တယ်ချပြရီညည်တယ်နော်ဒါမချယ်ရီငါတောင်းကျွန်တော်ပြန်လေရလားကျွန်တော်ပြန်မလာရအောင်ပါရှောင်းပွဲပဲပြောနေတယ်ရောပါတယ်ကျွန်တော်ပြန်ကိုတက်ကလန်းနဲ့30နော်အပေါ်ကတပွင့်ငါလည်းမလာဘူးချီ3သိန်းနဲ့ပါစီးတယ်လေကောငါတောင်းရမလားငါတောင်းไม่เฉยเลยครับงาตองพลาเจฮะเอ้ยครับแกงกาลิก็เลยตองเต็งออกไว้ใจตาอย่าล่ะเต็งออกแกงกาลิก็เลยตองอ๋อแกงกาลิ6ตองพี่นี่ก็จะนําเลยตะนี้ใจอยู่6ตองมาชิฉูลุลิตะกละ30รอบชิเนาะติ30ไอ้ดนีลาเนี่ยนีลา4บาชิไอ้ดนีลาเนี่ยนีลา4เนาะตะนี้ใจอยู่6โอเคเดี๋ยวจะนําไม่ใช่ดีหรอสเปนเนี่ยไปอีอ่ะ3กละก็ไม่ใช่ดีหรอကိုတန်းစီဦးလာလေး600ရောင်းပေးလေ900ရောင်းမလားဟုတ်ဒါလေးကြိုင်ယူ7 130ရှိရနော်နှစ်ပွင့်ကို130မရရင်ကြုံမယ်နော်ဒါလေးကြိုင်ယူ7မှာရှိရလာကြမှာလေးမေးပေးမယ်900နော်တက်ကလက်30ရှိပါတယ်ဒါပိတ်စပယ်ရလေးနော်အမလေးဟိုပါလေးဒါကချွန်းတွဲတွဲလေးနဲ့ချစ်စရာလေးဒါလေးကကိုတန်းစီဦးယူ7နော်မကြိုက်လို့ရှိရင်ကိုတန်းစီဦးကြိုက်တာလားยูเซเว่นมีปี้นี่တော့เนาะยามไม่มาตีจาติวชิมัชเชรี่คุตั้นเซนอูอ่ะมันเผ็ดตัวตัวบาดิมัชเชรี่มีปี้นี่เนาะคุตั้นเซนอูมันเผ็ดตัวมัชเชรี่มัชเชรี่พี่ก็โกดีดิตาติ้มไม่จ่ายปั้นนี่จะคันโนชิปั้นนี่นี่บลาเลยชิโอ้อะกูโอเคสัวจ่ายเดบอกล่ะ900ตังค์อ่ะโอเคဟုတ်ကဲ့ယူမယ်ဗျာ။ Okay ယူမယ်ဆိုမေးပေးနေရနော်။ကိုတန့်စီကိုရမယ်ရှင်မချေ။ဒါလေးတိတ်မကြိုက်ဘူးရှင်နည်းနည်းကြီးလို့။တန့်တန့်လေးဒါဘယ်လောက်စည်းလဲ။ဒီလိုဟာတောင်းစီဝယ်ရတာဟိုဟာဘာလဲတင်းနေမပိုင်းလေ။ကျန်ကျန်ရဲ့အကူနာလေးဒီလား။အေးအေးမတောင်းစီမကြောက်လာပြီ။ Prisca ရှိလား။ပရင်စကကမရှိသေးဘူးတော့မတ်တီကခေစော်ရေးပြပေးမယ်ပရင်စကလေးတော့အားလိုက်တယ်ပြပေးသွားတော့မယ်ဘာသာမင်းပြနေတယ်လားဟုတ်တာလေးက3ကလန်းနဲ့73လားလေးဘယ်လောက်လဲ33 အဲ30ပါအားရရလားချစ်နှစ်သိန်းခွဲဝယ်မယ်နှစ်သိန်းခွဲ3 သိန်း 3 သိန်း 3 သိန်း 6 သိန်းအောင်လာလီလာလေး6သိန်းနဲ့လှတော့လေးနော်ပန်ခရံလေးပန်ခရံလေးပြပေးမယ်ပန်ခရံလေးပြပေးရခါခဏလေးပဲနော်ကုသစီ3သိန်းပေးလိုက်တယ်6သိန်းလာထားတယ်ဘယ်လိုလုပ်ကြမလဲ6သိန်းလာထားတယ်ရှင်ဘန်ခဲလေးပြပေးမယ်နော်ကြည်ပြောင်ပြပေးမယ်ရှင့်ဟိုမချေရီကမန်လေးနောက်ကြတာဘန်ခဲရန်လေးရလေအဲ့ဘယ်လောက်ရောင်းမလဲအဲ့ဒါ3000ပြီတော့ချောင်းဖို့ပဲပြောလိမ့်ကျတယ်ဘယ်လိုမတောင်းဘူးကိုပိုင်ချောက်လားအဲ့ဒါလားကိုပိုင်ချောက်ဆို 5% ရှင့်ဟိုအောက်ထည့်ကိုရဆိုင်သားလေးမှချောင်းခွဲဆိုရောင်းမယ်အင်းဒါလေးလေးသိန်းနဲ့ဟုတ်ကဲ့ရောင်းပေးမယ်နော်ရောင်းပေးလိုက်မယ်ဒါလေးပြန်ပေးဒါလေး900ရောင်းပေးမယ်ဒါဘယ်လိုရလဲဟုတ်ကဲ့ကုသဇေဦးလာဘာနဲ့ပဲပြောရလဲဟုတ်ကူကုသဇေဦးလာလေး900ရတယ်နော်ကုသဇေဦးဒါလေး900ရတယ်ရှင့်ရှိဘူးတန်းစီတူကအစောကလေးပေးထားတာဒါလေးကအကူတန်းစီဦးလာလေး900ရတယ်နော်မချေဒီကစကက်မန့်လေးဖြစ်လို့မရေဒါလေး၄သိန်း၄သိန်းရလာချင်ဘယ်သိန်းလောက်တိုက်ချင်အစီလေးတွေရှိပေမဲ့လေဦးနီလာလေးရလှတယ်နော်အစီပဲရှိရ900ကတော့ကလနဲ့ဆက်ဟာအမဇုန်လို့ရလိုက်နေနီလာလို့ရလိုက်ကွာအင်တာနီလာနဲ့နီလာနဲ့ကျွန်တော်ဟိုကုတီသေးရေကိုတန်းစီဦးကလေအစောကလေး900ပေးထားတာ900ပေးပြီးမှ900ယူဆိုတော့ okay လို့ပြောတာနော် okay လို့ပြောတာပါအပြပေးကဒီမှာဒီမှာဒါလေးအလှူကြည့်လို့မရဘူးလေဒီဒီဒါသမီးကြည့်ပြီး200လာထားဆိုဟုတ်ကဲ့ဈေး
ီမကိုင်လို့တိတ်နေရလားသားဆိုလို့အဲ့ဒါလေးကြီးဝင်ပြတော့လေကိုတီတီကချောင်းရင်မန်းလာလေဟိုအဲ့အဲ့ထမကူလေဟွာမန်းထားတာကိုတန်းစီမန်းထားအဲ့မှာ okay ရဲ့ထမကူငါဟာရင်မန်းထားဟုတ်တယ်ကိုတီတီအဲ့ထမလေကိုတန်းစီရတာဟုတ်တယ်ကိုတန်းစီရတာပါနော်ဟိုကိုအဲ့အဲ့ထမဒီမှာဒီမှာပဲချယ်ရီအထမကိုတန့်စင်ရှိဟုတ်တယ်ကိုတန့်စင်ရတာပါနော်ကိုတီတီ 0.99 လာမမကြည့်ပြတာလေးဘယ်လောက်လဲပန်ခရင်လေးပင်းစပိုင်းရလောက်လာလဲချစ်ဟောဒီမှာဆေးအောက်ွယ်ချိန်တန်းရဆက်အောက်ရလာဘာချက်ဒီတက်စစ်ပြလာတယ်ပုံကျူးလိုက်ဖြစ်လာသည်သူဖြစ်ဖြစ်လေ69ပိုင်းနော်69ပိုင်းမမရှိသေးမင်္ဂလာပါရှိမမရှိသေးရှိသေးဒါလေး3သိန်းကိုတန်းစီဦးဒါလေးကြာယူတရီ3သိန်းပေးပေးလာလာထားခုနသိန်းတော့လာတာခုနသိန်းမမီ9သိန်းတော့ရချက်စပင်းနဲ့ပန်းခရမ်းစပင်းနဲ့ပန်းခရမ်းလေးရပြပေးမယ်နော်မမကြည့်ပြပြပေးမယ်ဟုတ်ဒါလေးက9သိန်းလာထားတယ်ရှိကိုတန်းစီဦးနဲ့ကို PST ချိုနော် PST ချိုညမလေးတင်9သိန်းလာထားတယ်လေဟုတ်ကျေးဇူးပါကိုရင်လဲရမယ့်အကောင့်လေးပို့ထားပေးနော်ပို့ထားပေးမယ်နော်ပို့ထားပေးမယ်ရှိကျေးဇူးပါဒါလေးကလေ9သိန်းလာထားဆိုမကြိုက်ဘူး9သိန်းထိလာတယ်နော်ကို9သိန်းထိလာတယ်69ပိုင်းဒါလေးချင်ယူ5ကလေးချင်ယူ5ပါ9သိန်းပင်းစဖိုင်ယာလေးနော်ပင်းစဖိုင်ယာလေးပါရှိပန်ခရမ်းဆိုတာစပင်နေကိုပြောနေတာဟုတ်ကဲ့ပါပြပေးမယ်နော်မပန်ခရမ်းစပင်နေလေးပြပေးမယ်ဒါစတိ9သိန်းမေးပါလားဟာလာမမေးဘူးလားမသိချင်နေမေးရတယ်ဘောပေးတဲ့စီပဲသိချင်ဒါလေးမေးပေးမယ်နော်ကိုတန်းစီဦးဒါလေးမေးပေးမယ်ရှင်ကို PST ချူလဲစီပေးရနော်ကိုက second man လေးဖြစ်လို့ပါချစ်တာမဟုတ်ဘူးပန်ခရမ်းဆိုတာဒါလားပန်ခရမ်းမမဒါပန်ခရမ်းနဲ့မလာဘူးအစီရင်နဲ့တော့မချမ်းခဗလာလေစီတောင်းနဲ့နော်3သိန်းပတ်ချလဲရလာတာဒါ3သိန်းပတ်ချလဲရလာ3သိန်း3သိန်းတက်ကလေးခွဲလေးမျက်နှာလည်းမရှင်းဘူးဒီဖုန်းညောက်ကပါ3သိန်းတော့ဒါပင်းစဖိုင်ယာလေး U1 တက်ကလေးခွဲ3သိန်းပါရှင်မေးပေးမယ်နော်ဒါလေး U1 တသိန်းပါပြောမလဲနားထောင်ကြည့်မယ်နော်တသိန်းပဲပြလိုက်ကြဒါလေးမေးပေးမယ်နော်ဇာယီယီမင်္ဂလာပါရှင်အလောက်ပဲထားကြချင်ဆက်သိန်းမရမကိုက်လို့နော်တသိန်းနဲ့ပါဟုတ်ကိုတန်းစီဦးရမှာနော်ရဒါလေးက9သိန်းရမရဦးတဲ့နော်9သိန်းလာထားတယ်ရှင်ဒါလေး9သိန်းကမရပါဘူး9သိန်းလာထားတယ်နော်အဆူစည်းမကိုက်ဘူးဒါလေးချုံမယ်နော်ဟုတ်တကယ်လည်းချစ်ဆက်ပေါ့ဗျာချမ်းကပန်းလေးအမအဲ့ဒါပြပေးမယ်နော်မမချယ်ရီပြပေးမယ်ရှင်တန်းနေတယ်နော်ဒါလေးကဖတ်နေမမကြိုက်လားဖတ်နေနော်ဘယ်လောက်ဈေးလဲအဲ့ဒါသူတို့ပြောတာကအားသေးပြတာကတုံးနေမပြလိုက်ဘူးမမက3သိန်းနဲ့သူကတနည်းဝယ်ထားတယ်ရောဖြတ်လိုက်တော့မယ်ဘာပြောဆက်လည်းမရဘူးကွာနေရနော်ကွာပြလို့ရတော့ငါသိခွဲတယ်နင်ကြောင့်ချစ်ကလေးသိနာဒါလည်းပေါ့မာတိတ်လာရဆိုတော့မေးတော့ရအောင်ရအောင်လေလေရှင်းရလဲမနာကြည့်လိုက်တာအကြောက်စီလာဆိုမပြီးတော့ငါတိတ်ခွဲတယ်ကျောက်ရှင်ပြောရလေနေလက်ထဲမှာလာလို့လာကောင်းချက်လေးကိုမင်းကမမချယ်ရီလာ3သိန်းစီးတဲ့မမဟိုတနည်းရလေ2000ကျော်စီဝယ်ရလေနေတော့တူတယ်နော်9000အောင်ရလာချင်းဖန်လို့မမတော့လေးကြာရင်3000ရလာ3000တန်းရလောက်မိမဆွတ်တန်းတောင်းစီပေးထားတယ်9000စီပေးထားတယ်မမချယ်ရီအဖန်လေးတွေတန့်နေတော့မကျောက်လေးတွေတန့်နေကတိလီကောင်းနေဒါပေမဲ့9000စီကြာတော့အဖန်သွေးစုမဝယ်ပေးချင်လို့တော့မတန့်နေရှိမမချယ်ရီစီမကမနာရကြံယူလိုက်တော့မနော်ခလေးကဆယ်အောင်မရဘူးလေနော်တအားกว่าနေတာ तू ပွင့်ပွင့်အားမရှိလို့လေခရမ်းလေးလည်းနည်းနည်းဆန်လို့နော်ခလေးကကျော်လိုက်မယ်ကျေးဇူးပါခလေးကလည်းညီကောင်ကြီးပြန်ပေးလေဒါဘယ်လောက်လဲဆန်10000လို့လို့လားနေရိုက်တော့3000ပြီးလည်းမပြီးတော့သူလည်းအဲ့ကလေးအေးဆက်တက်သွားတာဆက်တက်သွားပြီသူဆက်တက်သွားပြီစကားတက်ကလေး35ဆက်တက်သွားဆက်တက်လေးနိုင်ချင်မတော်ရမလားဗျာခြေစူးပါခြေစူးရဟပြပေးလိုက်စီးတာလေးဒီလိုမျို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 း
ာတင်းတော့ချင်းနေတို့တာပြပေးမလို့လေဒါလေးချိုင်ယူဖိုင်နော်ရှေးရခေါ်ရလားတဲ့ဟုတ်တယ်ခေါ်ရညိတယ်အမြုပ်တွေပါလို့လေနော်ဒါလေးချိုင်ငါသိမ်းမရကြုံမရအောင်လားမရအောင်လားဟုတ်ဒါလေးရလေးကိုတန်းစီဦးရင်ကျွန်တော်ငါသိမ်းထိတိုက်ပေးရင်တော့သူ6သိမ်းလာထားတယ်အစီတွေရှိလို့အစီတွေရှိလို့နော်နော်ကလတ်တော့ကြော်တယ်ကျွန်တော်လည်းပဲကြိုက်တယ်နော်30ရှိရဲ့ဟိုကျွန်တော်ငါသိမ်းပြီးလိုက်တော့မရဘူးလေ6သိမ်းလာထားလို့ကြော်လိုက်ပြီနော်အဲ့တဲတော်လေးသိမ်းပြီးကြိုက်တယ်အမကြိုက်ဘူးမဲလို့ရအောင်လားငါသိမ်းဖို့မရတာငါသိမ်းခွဲရမရဘူးလေကိုကြီးခုနှစ်သိမ်းလာထားလားခုနှစ်သိမ်းလာထားတယ်လေနော်ငါသိမ်းခွဲလေးလည်းမရဘူးလေရှင့်တက္ကရကုနော်တက္ကရကိုကွတ်တိပဲခုနှစ်သိန်းလာထားတယ်ငါသိရမရဘူးလေကို PST ချိုလဲဈေးပေးရနော်ဒါလေးအရှာလေးဒီမှာတော့မအထဲမှာအနာလေးတစ်ချက်ရှိရနော်အရှာလေးတစ်ချက်ရှိရပေးလေးမလေးမရအောင်နော်ဈေးလေးလာတော့လေးဒီကိုပြည့်ချိုပြပေးဒါလေးပြပေးမယ်ချိန်ထားလေးပြပေးမှာတန်တန်လေးအညက်ခရင်ထွားပြအညက်ခရင်ထွားပြပေးမယ်နော်မမချယ်ရီပြပေးမယ်ဒီဟာရှင်းလိုင်းလေးတွေအရင်ပြပေးမလို့တန်တန်လေးမလို့ချစ်စရာလေးတွေဒါလေး9000ရလား9000ဘယ်လောက်ရမှာလဲလာတဲ့အတန်းတွေများတက်ကဆိုင်တွေရောပါတယ်ဒါလေးကျရင်ယူ7000 9000ရလားဒါလေး9000စီပေးလိုက်တယ်နော်တန်တန်လေးတွေချစ်စရာလေးတွေမလို့မရဘူးဆိုကြော်လိုက်မယ်နော်ဒါလေး9000စီပေးလိုက်တယ်1000ခွဲစီဆိုရောင်းမယ်ရှင့်ကျောင်းလာလို့ချစ်စရာလေးကျေးဇူးနော်အဲ့ဒါမကြိုက်ဘူးကလတ်ချိန်ပေးမှာမချယ်ရီတန်တန်လေးတွေမှာကြိုက်ရင်ဒါလေးလာတော့မှာနီလာလာတာလေးပြပေးမယ်ရှင့်ပြပေးမယ်နော်မလေးစက်ငါကလတ်ပဲရှိရမမချယ်ရီ45ကလတ်45ကလပ်ပါရှင်လာတယ်မှာတန်တန်လေးနော်လာတာလေးနော်ဆက်ရလဲလာတယ်ပါကလာချက်လာတယ်ချက်ကိုဝင်ရဆိုင်တော့ပြရလားပြပေးမယ်လေးပြတာတော့ပြပေးတမတ်နီလာစိတ်ချွန်းပါလာညမခဏစိတ်ချွန်းလေးပြတယ်မမသိ90လာထားတယ်နီလာဘူးလေးလေစိတ်ချွန်းလေးတွေပါတယ်ပြပေးမယ်နော်တလီမမ1000စီးလာထားတယ်လှတော့လှတယ်9000စီးမဟုတ်9000စီးပေးလိုက်ကြညီမလေးဟုတ်ခုပါသိကုမင်္ဂလာပါမတွေ့တာကြပြီဩဆရာအချင်းနေကောင်းပြီလားဆရာကြီးဒါလေးရလေးဝမ်ချယ်ရီ1000စီးပေးထားတယ်1000စီးလောက်ပြန်ရအောင်ချင်တာလေးသိန်းခွဲနော်9000ရရင်ယူပေးမယ်မရဘူးတဲ့မမ1500စားဖို့လောက်ပဲဒါမဲ့ခွဲရောင်းရင်တော့အဆင်ပြေရမှာဒါလေးလေး1000စီးလာထားတယ်နော်ကြော်လိုက်ပြီရှင်ပါအရင်ကနေစချင်းမမ်ပြီးတော့လာအဲ့ဒီရမမီးအောင်ဒီကကြာလီဘလောက်လဲမချယ်ရီတာ9သိန်းနဲ့တကလနဲ့တကလခွဲရှိရမချယ်ရီကြည့်တကလခွဲကြာပါလောဘတူကတရားတွေဟောရလားဒီလေလာလဲမလာတော့နော်ဟုတ်တယ်ပြီးမှလာနေတယ်ကိုတရားလည်းဖုန်းတစ်ချက်ဆက်ဖို့နေရတယ် sorry ကေမောင်းလို့ခေါင်းကိတ်ဒီမှာတော့ခါတရားတွေဟောတယ်နော်ဒီလိုနေရတော့ပြစ်သွားကြနော်ဒီရဆက်ဆက်ဒါလေး1000ခွဲရလားချစ်ပါမယ်ဟာရောင်း1000ပါမယ်ခုနှစ်1000ခွဲမိလိုက်လीဟာတော့မပြီးသွားရင်ကံမီလာရှင်ကြီးရောလဲဆုံရလားမရဘူးဟောမမတိရခင်ဆိုမရမမကပုံနေနေရှိတယ်ကြောက်လေးယူခဲ့တယ်မမဟာအဲ့ဒါပုံနေနေရှိလို့နော်မရဘူးတော့ဒီစီလေးတွေလည်းနော်တရား3000ရလားလက်မကူလို့မချယ်ရီဒါလေး3000ပေးလိုက်တယ်မရအောင်ဆိုကြောင့်ကျေးဇူးပါတယ်ပေးချင်တယ်လေးရှိမှပုံထောင်ထားမချီပြန်ပန်းချူလေးလိုက်ပြန်နော်ပန်းချူလေးတွေမလာဘူးဒါလေးမရအောင်ချစ်အရေးပဲရှိတာလေလာလာအရေးပဲလာတာချစ်ကလေးရဲ့နည်းနည်းတန့်ကုန်လေးမှန်ရှင်းရှင်းလေးပြောင်းလေတော့လည်းမရှိတော့ဘူး20လားရှိဘူးမရပါဘူးအချိန်ချင်းလည်း790ဆက်မတိုင်းနေစေဒီအစုံမတိုင်းနော်ဒီအနီလေးတွေဘယ်လောက်လဲပေးစဖိုင်ယာလေးနော်
ตะเจ็ดเป็นกะละเลย 15 ตะกะละแน่53เนาะอะเต้ปะปีปีล่ะอะเต้เนี่ยไม่ใช่เตียวอีช้ออยู่ไม่ใช่เตียวเนาะ
อีช่วยอะเต้อ่ะมาป่าวเนาะอะเต้เลยดีนี่ไม่ลาออกတော့อะเต้เลยจ้ะจ้ะเลยกูได้ไปไล่ตาออกไม่เอาเลยเนาะอสีนี่12ตังค์เอามาเลยชิ12ตังค์เอามาเลยนี่ลาเลยอ่ะตะกละเนี่ย59ที่60ชิ60ทาบาอัญญกุชินนี่อ่ะอ๋ออัญญกุชินนี่อ่ะกะลาเซ้ตึ้งมะลาออกปะไปมั้ยมะมะตาลีกากูตึ้งไปทาดาจนไล่มาเว้ย12ยอมมั้ยกูตั้งสินอยู่จนว่ามันมีอะไรเว้ยใจตั้งสินล่าเด้อล่ะล่าเลยเนาะไอ้เนี่ยเลยเจอไล่มินี่มันเจอแต่ต้องสาตี้โหลမျိုးเว้ยล่าเด้อนี่โหลမျိုးเว้ยถ้าต้องตึ้งยะล่ะ9ตึ้งไปทาดา10ยอมไม่ยอมตาลี9ตึ้งไปทาเด้อ10ยอมไม่ยอมแล้วมะมะเชอรี่เนี่ยกูจูเซ่เนาะมะมะเชอรี่เนี่ยกูจูเซ่ล่ะนี่อ่ะซีไม่กั่นกะละกะ160ล่ะติ9 160ตะกะละ60ดาลี่อ่ะ160ရှင်ตะกะละ60ป่ะเนาะกูเต็มปีไล่เดี๋ยวตูก็อะเท่มาเนเน่ลิชูชวยลิกวยดาลี่ลิตะกะละ60ရှင်เนาะล่ะเบซิเลยก็ติซิติ60ป่ะရှင်กูเต็มปีไล่เดี๋ยวสนิทยอมเลยเนาะกูครับก็ไก่โดชิดางาปีละยา3เดือนอ่ะอสีดิเนี่ยโมโลกูจุเซ่ปิอกองๆปะปีโดราเมอสีชิโลเลยกูกวยตะตะเลยซูเวเมเนาะมาลกิฟลาวาคุชินจอคุชินเลดิดาเบซีเลมาเยตองออกยาลากะเลดิตองออกเวจัยตาออมากะลาซะมะลามาอาอานี่เดชูฮาเลยซูเลยตองออกยาอูลามาအောင်မရမစစ်တော့နော်ညီတာတွေရောပါနေလို့မမရတာလေးကတထောင်အောက်ပဲကြိုက်တာမရဘူးတဲ့နော်ဟုတ်ကိုကျုဆက်ရင်ဒီလာလေးက12သိန်းဆိုရအောင်မဲ့တယ်သူတို့10သိန်းလောက်ဆိုဖြစ်နိုင်တယ်ထင်တယ်နော်ကို9သိန်းတော့ကျွန်တော်ပေးလိုက်တယ်လိုက်မှာပဲမရဘူးတကယ်လည်းနဲ့60ဟုတ်တယ်မမကြီးကြုံမဲ့ကျော်လေးတွေဒါလေးတွေမရဘူးချေလို့ရဒါလေးတွေရောဒါလေးရှူအောင်တော့ကြောက်လေးဟုတ်ပါပါပြပေးမယ်နော်ဒီလေးတစ်သိန်းရဒါဘလို့ကြောက်လဲကျတဲ့တဲ့သိင်္ဂထားရမလားရောင်းတဲ့သိင်္ဂထားတာလေးရတယ်ဒီလာလေးကတော့ကြာတာလေးမရဘူးဒါဘလို့ခါတယ်ကျွန်တော်ဆောက်ကုန်နဲ့တိတ်မချိုက်လို့တာလေးဘလို့လဲမရဘူးဟုတ်တယ်ဟုတ်တယ်ကျွန်တော်မာဇီပိထားလေးတော့လေဟုတ်တယ်ရှင်းတောင်းပေးရမှမလား95ပါဒါလေးကျန် U8 U8 ပါဒါလေးကျန်8000တော့95ပါနီလာလေး80007000မှာရှင်းဒါလေးကြိုက်7000မှာ95ပိုက်မယ်ရှင်းเนาะဒါလေးက7000မှာရှင်းအာ7000ပါဒါလေးကြိုက်7000ပါဟေးဟိုတို့လေဒီဟာဆောင်းထားထီးတာမလို့เนาะဒီဟာအပူတက်တာเนาะတအားဟိုကုညွေးကိုရှိသေးရပေါ့မိပီးနေတော့เนาะရမရမသိသေးမိပီးနေတော့ရရပြောပြမယ်เนาะဒါလေးလာတယ်7000ทำไม่ใจรู้ชุกนี่ทีนี้เลเบลเอาเลยคนละ3ยอมมั้ยคนละ3ยอมเด้อดาลีอ่ะขอปืนเล่นเนาะ95ป้ายจะชิกูได้ยอมพูดเลย95ป้ายมาชิโอเคดาลี95ป้ายขอปืนเล่นบรมญาเล่ป่าขอเล่นတော့ရှိရဲ့เนาะขอเล่นတော့ရှိပါတယ်ดาลีจ่ายอยู่3 3ทิ้ง95ပိုင်း3မှတ်လေးเนาะ3မှတ်လေးကြာရေ3သိန်းမှာရှင်ဟုတ်မမချယ်ရီဒါလေးကနီလေး3သိန်းကြာရင်95ပိုင်းเนาะခေါ်လေးရှိရမှာခေါ်ပွင့်လေးเนาะခေါ်ပွင့်လေးပါဒါလေးကဒီကြာရခွန်လေးပဲရှင်เนาะအားထား3မှတ်လေးရှင်ဗရမားလေးခလေးကြာရေ3သိန်းHello လာရင်ညမထွေးလဲလဲတော့မဲတဲ့ကြောက်ပြတဲ့သူကအော်အေးဟုတ်ပြီဟို sorry နော်ဂျမ်ဟုတ်တယ်ခေါ်နေနေတယ်ဟုတ်တယ်ခေါ်နေလို့မမခေါ်မနေလဲ10ပိုင်းလောက်ဝယ်ရမှာဒီလားကြောက်လေးရလေခေါ်လေးနေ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 ဒါလေးလေး3သိန်းပါရှစ်ทำไม่ใจปูได้เฉกะลีดาลีก็โอ้ดาลีจะแช่ไปบ่ရှင်แช่ไปบ่มั้ยရှင်
ကျောင်းမလားကိုလေးနေနေနေမိပေးမယ်ကိုလာလေးလည်းမိပေးမယ်တဲ့နော်တုံးသိန်းရမိပေးမယ်လေရှင်ဒါလေးမကြိုက်ဘူးချစ်ဒါလည်းမကြိုက်ဘူးမိပေးရမှာတော့ဒါလေးကနှစ်ပွင့်ရှိပြီနော်ရှစ်တောင်းနဲ့နေရတုံးသိန်းနဲ့ဒါလေးကမမဝါမိတဲ့သူမရှိတော့ဘောခဏမိပေးလို့လေးစိန်ချွန်းစိန်ပေးတဲ့သူမရှိတော့ဟိုင်းနေမမလည်းကြည့်ဒါလေးကြိုက်လာဒါဘယ်လောက်ဈေးလဲမိုင်းဒါမကြိုက်ဘူးမနည်းနည်းညီလို့တန်တန်
မမစပယ်ကွာခွဲလို့ရလားဒါဘယ်လောက်ဈေးရမလဲ300ကိုဘာလို့ဈေးဆိုတာလဲ20ပေါင်းခွဲဈေးကတန်တန်လေးရအောင်ပေါင်း9000ဈေးဆိုတန်တန်လေးရ3000ဈေးဆိုဈေးမကတဲ့လို့ပဲပြင်လေးနော်နင်းတဘောတန်တာလေးတန်တာလေးဒီပြပေးမယ်မဒါလေးကသိမလားရောဒီဒီနည်းနည်းလေးအောက်ဆွဲလို့လीနော်ဒါလေးကလှလှလေးဆိုဝယ်မယ်နော်ချလို့ရရင်ယူတဲ့ချလို့ရရင်ယူတဲ့ဟုတ်တယ်မချလို့ရရင်တော့ချပေးမယ်ချလို့ရရင်ချပေးမယ်မမချယ်ရီအချစ်ကဒါလေးနဲ့သိမ့်ခွဲစေးရရလားဟယ်လိုကျောက်ကမပါခဲ့လာပို့မယ်ဒီလေးလာပို့မယ်နော်အများကြီးဖို့ရမှာမဟုတ်ကောင်းပါလေလာပို့မယ်နော် sorry အနာလာစောင့်နေတော့ကြီးစင်းနော်ဘာလို့ကမှတူဟမ်ဘာလို့ကမှတူစောင့်ဆောင်တောင်းစီဝယ်မယ်မချလို့ရရင်ဆက်လာဆက်လာနည်းနည်းလေးပဲရှိအောင်ဘယ်လိုချလဲတဘောလေဟောနည်းနည်းချရအောင်စင်းတော့မလို့ရမရပြောပြထားပြပါဟုတ်အခုပြောထားပြမယ်နော်800ရလားနီလာလေးကစာမင်းနေတယ်ဒီရဲ့စုဖုံးဆက်ပေးလေးနော်ဟုတ်ကုညဝင်းကနီလေးရအောင်ပြမယ်တယ်နော်တည်နီအနီလေးရအောင်ပြမယ်တယ်ရှင်တာကတော့မခမူရာဟိုင်းတာကသူ့နာမည်ကန်ကာကန်ကာညဝင်းဟယ်လိုပြမရာ3သိန်း800ကမေးပေးနေအောင်ကုညဝင်းကုညဝင်းအနီကျန်တဲ့သိခွေးစီရလားချစ်ရှင်ဒီမှာရလားငွေချဲ800လေးရောင်းလဲမယ်တယ်နော်ပေါ်ရရနုံးကုန်ဟုတ်ဒါလေးလဲလှတယ်ကို800လေးရတယ်နော်ဒီနီလာလေး800လေးရတယ်ရှောင်းမြတ်ပါစေကျေးဇူးပါဝယ်ပေးတဲ့သူရောရောင်းပေးတဲ့သူရောနော်ကျေးဇူးပါရှင်ဒါလေးလဲရတယ်800ဘောကိုညိုဝင်ဟမ်ဒီနုံးမောလာချိမဲ့ဒီနေငေါကုလို့ပြီလို့ပါစားမလို့အချစ်တာနဲ့သိခွေးစီမရဘူးပေါ့ချောက်တာလားနော်ထပ်ပြီးမဲ့လေစေးမနာဘာဘလောက်ကြိုက်လေအခု3သိန်းရင်ကတော့အပြာအပြာငကနှစ်ပွင့်လောက်ပြပြပါလားအမ800လေးအမရင်မဲ့တော့မဟုတ်လားဟုတ်ကူတော့မမကမတွေ့ဘူးမမမတက်တာဟောမမ lucky flower မတက်ဘူး800လေးရလေဟလာစပယ်တမီရောအနီ3သိန်းပနီမီရောမမနောက်မှာဟိုင်းနဲ့တန့်တာလေးပဲပြောတာမမမမပြလဲတဲ့နာမည်ဟာကုညဝင်းမဲလို့ကုညဝင်းမဲရတာကုညဝင်းနေအဲ့ဒီအရပဲလေကုမချလိုက်ဒါလေး38သိန်းခွဲမေးလေးချစ်ကလေးတန့်40ဝယ်မယ်40မရချောဒါလေး30ပေးလိုက်ပြီနော်ချစ်ကကာတို့ကြိုင်ယူကကာတို့မကြိုင်ကျွန်တော်ယူမယ်လှလို့ဒါလေး3040ဆိုဘလောက်ကြိုင်ဒီ800ဝင်ဒါလေး38သိန်းခွဲကြာမလားခဏနေရ40ဝင်မယ်40မတိတော့ကလတ်ချိန်စီနဲ့ငောမတိခဏနဲ့သိန်းခွဲစီပေးရလေ38သိန်းခွဲစီ38သိန်းခွဲကြာဆိုနဲ့သိန်းခွဲစီဆိုနဲ့သိန်းခွဲစီစိတ်ကလက်က25သိန်းလေကိုရ5ကလက်ကဟုတ်တယ်38သိန်းခွဲ40ကလာကိုပစ်စဖိုင်ရပဲထွက်မယ်ရှင်ကိုကျွတ်စဲကလာပစ်စဖိုင်ရပဲထွက်မယ်နော်ပင်ကစ်မသွားဘူးရှင်25ပွင့်25ကလက်လုံးဝတန့်ကုန်လေးကောင်းနေကတ်တင်လေးတွေပြောစရာမရှိဘူးနော်သိန်း40ပေးလိုက်တယ်ရှင်ပစ်စဖိုင်ရပဲထွက်မယ်နော်ကိုဒါလေးကပစ်စဖိုင်ရပဲထွက်မယ်ရှင်ကိုသိန်းအောင်ဟိုင်းနဲ့အပြာနှစ်ခုကြာအနီလေးမားတယ် PS tissue အပြာနှစ်ခုကြာအနီလေးပြပေးမယ်နော်ဒီဟာလေးလေးဆရာကြီးကိုဆက်ချောက်ကလေးနော်အော်မကလေးချောက်မပါပါလားမင်းတစ်ချက်ရှာပေးမယ်နော်ကျွတ်ပါတယ်တဲ့ချောက်တရဟမ်ချိပေးမယ်နော်တစ်ချက်ပေါင်ချပေးချောက်ရောင်းထားတင်နေရကျွန်တော်ဝယ်ထားလိုက်ကလေးလိုက်ကိုတက်တယ်ကြောက်လိုက်
อาอีอะไรเนี่ยကလေးတွေကဒီလေးလေးတယောက်ကဆိုင်ကလေးလားတယောက်ကမအားနဲ့တယောက်ကမလာချောင်းသူတို့ကူလို့ခိုင်းထားရဒီမှာဒီမှာဟုတ်ဟုတ်ကျေးဇူးတော်ဟုတ်ကဲ့မလှလှလေးရဟုတ်ကဲ့မတင်း6000လေး5000 5000 2500 5000 3000ကိုကြည့်ချင်တယ်ကျေးဇူးတော်အများကြီးပြပါစီနော်မတင်း6000လေး160လေးလားပြပေးပါတယ်ဟုတ်ဟုတ်ကဲ့ပြပေးဝိုင်းရောဒါလေးက6000ပေးထားတယ်နော်ပြပေးမယ်နော်။ဒါလေးက6သိန်းပေးထားတယ်ရှင်။6သိန်းလားပေးလိုက်တာမခမူရအောင်ရေ160ဒီလားပြပေးပါ။ဟုတ်6သိန်းအောင်160ဒီလားလေးကဒါလေးလေ6သိန်းပေးထားတဲ့ဟာလေးနော်။6သိန်းလားဟာ12သိန်းရောက်မယ်တဲ့။သူတို့10သိန်းလောက်ရချင်တာတင်နေ။10သိန်းရောက်160လေး။ဟုတ်ဒါလေးကမမကအောက်ကအပြာအပေဝိုင်းရောလေဒီဟာလေးပဲနော်မခမူရအောင်ဟုတ်အပြန်နှပွင့်ကြအနီလေးအပြန်နှပွင့်ကြအနီလေးလည်းပြပေးမယ်ဒါလေးပဲဒါလေးကတိတ်မလောက်ကိုမလောက်တော့ PST ကို PST ဒါလေးမလောက်ရှင့်မချဲ့တွေထွေးထွေးနဲ့တက်လာလားဒါလေး60ဒီလားပြပေးတယ်ပြပေးပြီလေဒီမှာပြနေရလေချစ်ကလေးရေဒီမှာချစ်ပေးတာအနီလေးပြပေးပါတယ်ပြပေးပြီချစ်ပေးတယ်ယောဘတ်စကိုကိုတည်းကဟိုမနေ့ကပေးလိုက်တယ်မြောင်ပြပေးလိုက်မေးခောက်မေးပြီဒါဒီနေ့နောက်ဆုံးပေးလိုက်မယ်ဒီနေ့71ခောက်ပြမေးလိုက်မေးလိုက်71ခောက်ကိုတည်းပြမေးကြည့်ပေးမယ်နော်ကွန်ဖလာဝါလောက်တော့သွားမယ်ရှင်ကာလာကွန်ဖလာဝါလောက်တော့သွားမယ်နော်ကွန်ဖလာဝါအရင်ရောက်တယ်ရောက်တဲ့ကူကွန်ဖလာဝါလောက်တော့သွားမယ်နော်ဒါရောက်လာချေကွန်ဖလာဝါတိတ်မတည်တော့လာပို့ပေးမယ်နော်ညီမလေးကြောက်ကမယူခဲတာကိုကိုကူရမယ့်ဟာတွေကအများကြီးဆုံးhello ဘေးကအပြာပြပေးမယ်မမဘေးကအပြာလေးကလည်းတသိမ့်ပြလိုက်တာမခမောရလေးရချိုးရတော့စနေရမယ်စနေရမယ်မပြောနဲ့တဲ့ကိုသိအမြင့်ဆုံးကလေး71ခေါက်မြောင်းမေးချိမချိ160အလားပဲကြိုက်တာချစ်ကလေးဟုတ်ကောအပွင့်လေးရောပြပေးမယ်ဘာကလာထွက်ပါမယ်တဲ့ထွက်မှတ်တော့ဟုတ်ကဲ့အပန်းဒီမှာညီမလေးကပြပေးလို့60တိချိမချိခေါ်လိုက်မမ60ကလာရေးတော့တိလာညီမလေးဟာလည်းနည်းစိမ့်နေသီးလားညီမလေးတိကခိုင်စော်ရဲဟာနည်းနည်းစိမ့်နေ160ပါရှင်တက်ကလက်60ညီမလေးကနည်းနည်းစိမ့်နေဒါလေးကနည်းနည်းမစိမ့်ဘူးเนาะညီမလေးကနည်းနည်းစိမ့်ရိတ်ပါတယ်ဒါလေးဘယ်လောက်လဲ60ဒီနေ့လည်းပြောတယ်ကွယ်ဒါလေးဘယ်လောက်လဲဒါလေးကဒါ3000ဒါလေးတသိန်းရလား3000လားတသိန်းတသိန်းတရား3000လားဒါလေးတသိန်းတော့မမခမူရာမေးရလားဒါလေးကတသိန်းစနေလာခံမေးရလားအော်မမလက်ကီဖလာဝါဒါလေးတသိန်းချင်ယူဝမ်းရှင့်ပတ်စလာရပေးလိုက်လေဘလောက်အညံ့ဘူးရမပါလေဒါလေးရလာ U180.80 ဒါဆိုတော့3000မေးပြီးသွားရေဒါမရဘူးတဲ့နော်မမလက်ကြီးရဲ့ယင်မေးရမခမိုရာရေသတိအလောက်ပဲကြိုက်လို့ဒါကသူကသူ့ကပြည့်စုံနေတိုက်ပြီးမယ်လို့အဲ့ဒါလည်းမေးပြီးတယ်နော်ဒါလေးက60ပိုင်ပင်စဖိုင်ယာလေးဒါလေးဘယ်လောက်လဲညီမလေးဟုတ်လားအထက်ကကျတော့3000လောက်လေးသတိခွဲတဲ့ပင်စဖိုင်ယာလေးနော်တန်းချူလားတန်းချူဘောမသိပါဘူးငါအနီချူလားအနီချူဆိုတန်းနေတဲ့သတိခွဲပြောမလို့ပါဆိုပန်းလေးမမချယ်ရီတာပန်းချူလေးနော်ပန်းချိုလေးပါ 0.67 ရှိရမ3000ခွဲ3000ခွဲကြည့်ကြအောင်3000ရမှာ9000လောက်လာထားရမချယ်ရီ9000လောက်ပြီပဲကြိုက်တာညီမလေး9000ပြန်ကြည့်ဟုတ်လား3000ခွဲဒါလေးကြိုက်ရင် U5 နော်မရဘူးဒီကအပြာရရအောင်လုပ်ပါဘယ်ကဲပါအကူယူသူက7သိန်းလောက်ရချင်တာထင်နေရှင်မီးရောင်းပြီးသွားရေလာဒီနေ့မှရောင်းတယ်3သိန်းခွဲလားဆိုသိန်းခွဲဘလောက်ဒီနေ့မှအဲ့ဒါဆိုတော့ဒီမှာ3သိန်းခွဲ3သိန်းခွဲဘလောက်လုံးရမှာလဲ3သိန်းခွဲ3သိန်းခွဲပြလိုက်1000ထောက်မှာတော့လိုက် at least 3.5 3000ခွဲဆရာ9000ညီမလေး9000 9000ဘာဝကြလဲဘာတောင်းပေးသေးတာဘာတင်းခွဲချေဦးညီမလေးညီမရေမန်နေဂျီကိုချစ်ပေးတယ်မမခမိုရာရင်ချစ်ပေးတယ်နော်ဒီမှာပိုက်ဆံငါလာတောင်းကလေးရပေးမှမရှိသေးလားမမအချောက်ပိုးကပေးရမှာအဲ့လိုလေးဖြစ်သွားလို့နော် sorry မမရေနော်ဒီမှာဘေးကအပြာလေးပြပေးမယ်နော်မမဘေးကအပြာလေးပြပေးမယ်ဒါလေး9000ရတောင်းတာဝယ်ပေးတာပေးလိုက်တာမျိုးကလေးဘလောက်လဲအသေးလေးချစ်စရာသိန်းအယောင်အသေးလေးတက်ကလက်ရှိရဲ့အသေးလေးချစ်စရာလေးနော်တက်ကလက်နဲ့73နီလာအသေးလေးပြပေးမယ်နော်ဘယ်လောက်လဲကျောင်းပြောပေးပါဦးအလောက်မဟုတ်ဘူးမတိုင်းဘူးလားခုနကအပြာမတ်နေရအပြာဟုတ်တယ်မမခမူရာအပြာလေးမတ်နေရနော်အပြာလေးကတသိန်းပေးလိုက်တယ်မမရေစနစ်ပေးထားတယ်မမကြိုက်လားရှင်သိန်း1000ပေးထားတယ်တဲ့အဲ့ဒါအမမန်ရှင်းနေတာဟုတ်တယ်မမခမူရာမန်ရှင်းနေတာတစ်ချက်
ဒီနေ့ကိုအဲ့တဲ့လေးစိတ်ဆိုးတဲ့တည်တယ်ဟုတ်ပါဘူးဘုကမဲနေရကြော်ကုန်လို့ထောင်လို့ပေးလိုက်တယ်နောက်နဲ့တင်းပဲမှာမခမောတာဒါလေးပြောရမလားဒါလေးလေးအဝိုင်းအပြပေးရမမဟုတ်ဒါလေးပြပေးမယ်နော်ဒါလေးတသိန်းပေးလိုက်တယ်မမခမိုရာကြီးသူကလေတသိန်းနှစ်တောင်ပေးထားတာတသိန်းခွဲရောက်မှာတယ်ညီမလေးကတသိန်းပဲကြိုက်လို့ကြော်လိုက်တာမမကြိုက်လားမမကြိုက်ဝင်လို့ရတယ်เนาะမမ89 89ကြိုက်တယ်လားမမဟုတ်ကြိုက်ပေးလိုက်မယ်လीเนาะစနစ်ပေးလိုက်မယ်တော့မကျွန်တော်ကတသိန်းပဲကြိုက်ကြမလာတော့လာတယ်ခလေထဲမှာကြာတော့အပြာဒန်းလေးตัวนี้อ่ะเนาะชิเซียลิปิสไฟร์ปิสไฟร์หมอบุเนาะเอลิสอะล่ะสปินเนอร์เนาะชิสปินเนอร์บาปิสไฟร์ทีเนี่ยหมอบุสปินเนอร์แป้นชูลิเนาะไม่ไหนปิสไฟร์บุไปอ่ะ5ตองဟုတ်ဒါလေးမမခမူရာတိတ်နေတောင်းချစ်မိမိရမှာရမိပြမယ်เนาะမမခမူရာခြိုက်လို့ရှိရင်ဒါလေးကတိတ်နေတောင်းမိပြမယ်လေရှိမမချောချောရင်ကုတန်ထိုက်ဆိုပြောပြီးတဲ့စနစ်ကလေwhat am kwega ra show ne le tan ya mala sip pi bye and sip pi ni ya mama kamura sip pi ni che anaw ka ani mama le anaw ka ani da le ma la o da le ya ma la o chi got a tin ne no da le ka ma la o pacifier got tin ne da le ya at least da pacifier ma hob bu no spin ne pancho le pancho le ko 89 da le 5000 ya mala anaw ba chai ma ya lo စပင်နယ်လေးလေးပန်းပုတ်ရှင်လေးဟုတ်မမချယ်ရီဒါလေး900300ဆိုင်ယူဖိုင်တော့ဒါလေးမီလာလေးခုနတောင်းပေးထားတယ်မမ900ပဲကြိုက်တယ်ဟောပန်းချိုလေးမလို့နေနော်အစို့ဒါလေးညီမလေးကြော်လိုက်ပြီးတော့ချစ်စမတိုက်ပြီးတာအဲ့လောက်ပဲကြိုက်တယ်ဒီမမဒီအသေးလေးက2သိန်းရောင်းမဲ့တယ်ရှင်ဒါလေးက2သိန်းနဲ့သူမျက်နှာမှာအပြစ်ကလေးတစ်ချက်ပေါ်တယ်နော်အာကျေးဇူးပဲခါလေးတိတ်နှစ်တောင်းလေးဟဲ့ဒီလေးတွေခိုင်းပြီးမှာမမခမူရာအောင်ရေတိတ်နှစ်တောင်းလေးရအောင်ပေးမယ်တဲ့နော်တိတ်နှစ်တောင်းရအောင်ပေးမယ်တဲ့ရှင့်မမခမူရာအောင်ဒါလေးရတယ်နော်တသိန်းနှစ်တောင်းရတယ်ရှင့်မမခမူရာဒီနေ့တော့ဒီတော့တော့ပါပဲမမချယ်ရီ130 130ဒါလေးကမျက်နှာမှာနည်းနည်းလေးပေါ်တယ်နော်အပြစ်ကလေးပေါ်တယ်ရှင့်ဟိုချွန်းကနေလာရိုက်တာနော်ချွန်းရဲ့တောစာလေးနှစ်ခုရှိရဲ့ချွန်းကတောစာလေးရလေတော်စားလေးပေါ်တာပါဆိုတော့မမဟဲလိုပါကြောင်းလေးဒါလေးကျရင်ယူဝမ်တသိန်းနီလာအချင်းချင်းလေးနီလာဘလောက်တနီလာတိန်းနတ်တောင်းဒါလေးတသိန်းတိန်းမသိန်းဟုတ်ဟုတ်လားမျက်နှာမျက်နှာမှာပေါ်လို့လေအပြစ်ကလေးကမပေါ်ရင်တော့တိုက်ပြီးနှစ်သိန်းရဟုတ်ဒါလေးကျရင်ယူဝမ်မှာရှစ်တကယ်ချင်းအဲ့ဒီရေကိုတက်တဲ့ဆိုပြောပြလိုက်တော့နီလာဟုတ်တယ်မမလက်ကီနီလာပါနော်အပြစ်ကလေးနည်းနည်းပို့တာနှစ်သိန်းရောင်းမယ်တဲ့အဲ့ဒါလေးကလေနှစ်သိန်းရောင်းမယ်တဲ့တသိန်းနဲ့ရောင်းပြလိုက်လေတသိန်းနဲ့မရလို့တယ်နော်မမလက်ကီတသိန်းနှစ်သိန်းရောင်းမယ်မမလက်ကီတသိန်းနဲ့သူရဲ့ချွန်းကလေတောစာလေးကမျက်နှာမှာလာရိုက်လို့နော်မအဲ့လောက်ပဲကြိုက်တာညီမလေးကဒါလေးဘယ်လောက်လဲ900ဘယ်လောက်လာထားလဲ900ရောက်ရလား12 13 13 13လာထားပါ2 3 2 3 2 3ကြိုက်တယ်6 6 3 3လာထားမကြိုက်ဘူးဒါလေးတကယ်ချင်းအဲ့ဒါပေးဖို့ရှုံးဘလောက်ကွဲကရှုံးမြောင်းလာတယ်နော်300တောင်းလာဟုတ်ဘူးစနစ်ကအေးလေ300တောင်းလာလားဆိုမဟုတ်ဘူးစနစ်ကလေဟုတ်ဒီစနစ်ပြောတာနီးရဲ့ဟာမချိုက်ချိုက်ဘူးလားဒီစနစ်ကိုတိတ်မကြိုက်တာလေပြောပြလိုက်လေကိုတန်းထိုက်ဆိုကိုတန်းစီကသူကမပြောမချောတော့ဘာလို့လဲတိတ်မကြိုက်လားဒါလေးတိတ်မကြိုက်ဘူးလေ28တန်တန်ဝါလေးနည်းနည်းလေးပွင့်ပါလေဒါလေးနှစ်သိန်းကြိုက်တယ်လေဒီဒီမေးမှာလေးသိန်းတော့မေးပေါ့နှစ်သိန်းခွဲရောမဆုံးမဆုံးဒါလေးကြိုက်ရင်3သိန်းလောက်ဝင်လာရမှာချောင်းလေးလာတယ်ရှင့်3သိန်းလောက်ဝင်တော့မမ99ပွင့်လေးသိန်းပြက်ခဲရပြောတယ်ပြီးလိုက်ဒါလေး3သိန်း3သိန်းဒီဒီဆူချော်လိုက်မယ်နော်ချော်လိုက်မယ်အမဖုန်းအားတဲမရှိတော့တွန်းပြီးမှရအောင်ပါဆက်ပါဦးငါလေးဆက်နေအောင်ပြင်ပါဦးတသိမ့်မပြအောင်ဟုတ်လားရောင်းပြလိုက်အပြစ်ကျန်းလို့လေညနာမှလာပေါ်လို့အပြစ်ကအပြစ်မပေါ်ရင်လာတယ်နှစ်သိန်းလေးတိုက်ပေးကျွန်တော်အပြစ်ကျရပေါ်နေလို့ဝင်လာချင်းလာတယ်ဆက်ပါအဲ့ဒီ3သိန်းရလားဒီကဲ4သိန်းနဲ့ပြန်ရတယ်တမီးကြီးငါသိန်းလားဆိုချင်ငါသိန်းအဲ့လောက်ပဲကြိုက်တာဒီလိုခါရလားသိန်း40မင်းအဲ့ကိုတန်းထားကိုဆက်လာတော့ဒီကဒီကိုနိဟုတ်အမလာသိန်းနဲ့ဒီကနန်းက4သိန်းဩမမတက်လို့လားမေးပြီးနေကူမရအောင်လေ4သိန်းမှ
လေးသိန်းလာထားတဲ့ချွန်ပါတယ်ရှင်အဖျားလေးတစ်ချက်ရှိတယ်ဒါပေမဲ့မှန်မှတော့မပေါ်ဘူးเนาะအဖျားလေးတစ်ချက်တော့ရှိတယ်မှန်မှမပေါ်ဘူးရှင်အစီပြေလေးတစ်ချက်ရှိတယ်လေးသိန်းလာထားတာပဲပြောနေတာဒီကျွန်တော်ရှိမှဖုန်းဆက်ပြီเนาะ3သိန်းကျန်တော့တိုက်တော့တိုက်ကြည့်ပေးမယ်နော်မိကြည့်လိုက်ဖုန်းဆက်ပေးလိုက်ကြလို့ပြင်းနေတာ၃သိန်းကျွန်တော်ရှိမှဖုန်းဆက်ပေးရပါတယ်ဒါလည်းမကတာလေးမကြိုက်လို့ရှင်ဆက်ပြရမယ်တော့ဒီစကားမျိုးကိုပြောပြလိုက်တော့တဲ့အောင်ကိုသိအောင်ပြောလိုက်ဒီပန်လေးဘယ်လောက်လဲမြမမွန်လေးတစ္စည်းလေးပို့တာနောက်ကြလို့ sorry နော်မမကြီးဒီပန်လေးဘယ်လောက်လဲနောက်ကြရောင်းလာတော့ပူရလီနာအောင်ဆိုတာเออเทเรเนี่ยป้าบดุหาแลเทเรเทเรเอาคนละ10ครับดิป้าดิดิหาล่ะคนละกะละเลย70 90นะ30บ่ตะกะละกูตะกะละกูนะ30เด้ตะกะละกูนะ30บาเนเน่พั่นเด้ฮะดิดิดาลี3000ยอมไปมะล่ะ3000เนี่ยพื้นบดุหาแล3000 3000ไปหาแลเนี่ยพื้นยามมาကံပီလာလေးတသိန်းလက်ပွင့်သွားရမဲတဲ့စတက်ကလက်30နှစ်ဆုံးကောင်းစီဒီဒီ3သိန်းကံပီလာ3သိန်းဝိပီလေးတသိန်းစီလာထားတယ်နဲ့ရင်ပန်းတော့3000ယူတယ်ဟုတ်အမလည်းမနေရမတင်ရောက်တာပါတဲ့ဟုတ်တယ်မမလမ်းမတွေ့လိုက်တယ်မမရင်ဒါလေး5000ရောက်မလားဒီဒီငါတောင်းပေးလိုက်တယ်နော်နန်တီစက်ရင်ငါတောင်းပေးလိုက်တယ်ကမလီယွန်ယွန်ရီဒါလေးငါတောင်းပေးလိုက်တယ်မရအောင်တသိန်းချမမမဝဲချင်းဦးဒီဒီ6လေးတော့လာနော်ချစ်စရာလေးနော်စက်ကလက်ရှိရနော်ဒါလေးငါတောင်း15ပွဲကိုစက်ကလက်နော်15ပွဲကိုစက်ကလက်ဒါလေးငါတောင်းပေးလိုက်တယ်ရှင်3လေးဆိုရင်တော့တော့ပေါ့ဆက်တက်ကလက်နော်ဒါလေးငါတောင်းစီပေးလိုက်တယ်ရလာဒီဒီဒီလေးမှာပြက်ခဲ့တာလည်းအခုဒီနေနေပေးဟာလေငါယူရဲစူးစီးရင်ငါတောင်းပေးလိုက်တယ်မရဘူးလေဒီမှာပေါ်စီမပေါ်စီမဒီမီကလည်းပြလိုက်မရဘူးလေအချစ်ပါပြပေးရမှာအားနာလို့လေအကြိုက်ဆုံးတယ်တို့အရှိပိုင်းပြန်ရမှာဒါတော့သိမ့်မကြိုက်ဘူးညီမလေးနည်းနည်းလေးဟာလေးအမှန်ရှင်းပါလေအားလေးပေါ်လေးဟာလေးเอเรียคุณเป็นอย่างเดียวไปครับเรายามมาเลยจ้ะดิครับงาตองยามไปแม่เลยชิผมไม่เปียวหรอกตะกะละเนี่ย25ดาลิจ่าย2000กว่ายามมางาตองมาอะไรชอซื้อนี่บาลิตะกะละเบชิอ่ะลิแอปติลงช้อปี้ลงช้อปี้มาบาชิลงช้อปี้ก็บาชิอ่ะลงช้อลีล่ะมะมะปะไปแม่เนาะอนิบูลิดาลิ2000กว่ายามละชิเนี่ยจ้าโดวินจันติเรนะเราไปใช้ลูเนาะကျေးဇူးပါ။ဒီကမှတိတ်ခွန်လိုက်တယ်ဗျာ။ဒီခွန်ကစနေလောက်လောက်လိုက်တယ်။အဲ့တော့တင်ရနေပွဲစား။လုံချော်လေးပြပေးမမလက်ကီတာလေးကတသိန်းခွဲရောင်းမယ်လို့ပြောရနော်။ရူဘီလော်လေးဘလို့လဲတဲ့။အခု40မီးတယ်မရအောင်ရှင်ဒီမှာ40မီးတယ်ဘောစီမားတယ်မမေးဘူးမမေးဘူး။အချိန်မှဒီတာမမေးတော့ဘူးနော်။ခြေကုန်ပြီ။ဘာကြီးတစ်သေးသေး။ဘာကြီးတစ်သေးသေးနော်။လေးသိန်းလာထားရတဲ့ကိုကျဆိုင်မလကီဒါလေးချန်ယူတယ်စနစ်တော့လာတယ်မသူကလေမျက်နှာအထဲမှာအပြစ်ပါတာမဟုတ်မသူရဲ့လေချွန်းကလေဒီတောစာကနေမျက်နှာကိုလာရိုက်ကြအမှန်လေးနည်းနည်းပေါက်နေလို့လीနော်စဖိုင်းရလာတယ်ဘယ်ဟာလေးကိုပြောရလဲမသိဒါလေးမမလကီချန်ယူတယ်ဒါကျွန်တော်ဝယ်ပြီးမသိနဲ့တော့ကျောင်းပေးလာတာမှာ5000ဟုတ်လားအဲ့ဒါတသိမ်းပဲပေးလို့လीနော်ကျွန်တော်ပေးတာနဲ့တော့စနစ်ဆိုကျွန်တော်ယူသူ့ကိုပြောလိုက်ရင်ကိုသိအောင်ကျေးဇူးတော်မှာတင်ငယ်ချင်းကိုယ်ယူမယ်ဆိုတဲ့အောင်ပြောပြလိုက်တော့ပြောပြလိုက်တော့ရွှေသွားလေမမရေမမအတော့ချစ်စင်ညနေမှကြည့်လိုက်လေညနေမှကြည့်လိုက်လေနော်ဟုတ်တယ်လာစားတယ်တော့အဲ့ဒါလေးတဲ့သွားတော့ပြအဲ့ဒါလေးကလေစနစ်ကမရအောင်လေတသိန်းခွဲမရအောင်မာသွားခဲ့ပြီသူပြန်သွားပြီတသိန်းခွဲမရအောင်မာလေပြန်ပြလိုက်တာမမလက်ကီတသိန်းခွဲဆိုရအောင်မယ်လေပြန်ယူသွားပြီကြောင်းကတိတ်နဲ့တောင်းမယ်ကြိုက်တာလေဟောတိတ်နဲ့တောင်းပြလိုက်တာဟယ်လိုဒီကအဲ့လောက်ပဲကြိုက်တာစသီကိုသိမ်းမဲကြိုက်တာဟုတ်ကိုသိမ်းအောင်ဒါလေးကညီမလေးကိုသိမ်းမဲကြိုက်လို့နော်ကိုသိမ်းမဲကြိုက်တာပါဟောကြိုက်လို့မှာချင်းအဲ့လောက်ပဲကြိုက်တာချေရောင်းပြီးလေရောင်းနိုင်ရင်လေကိုကကိုပြောပြီးလာမရလည်းငါချန်တယ်လို့ပြောတယ်ဟုတ်ပါဘူးဟာကြောက်တန်ဘူးလေးပဲလေဘဘူးမှငါမဝယ်ဘူးငေါကြောက်ကြည့်ပြီးမှပဲဝယ်ပေးရနော်85ပိုင်းလေးဘယ်လောက်လဲစီးသေးလိုက်လေးစီးလိုက်လေးဒီဒီဒါလေး900
Tate. Dime la mami. Tate. Yo sí la he echado para mi mira, me tuve la chinchita. Cuidado, hay más. Dale, sí, mi mami, mi mire, no gusté a ver, sí, mi mire, mi mami, mi mami, mi chau, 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 Talika, Yamano, Kuyam Yamano, Kuyam Yamada, little thing, and maybe near Bissa finally, La Dolly, you could call it. I'm not like that, but many, but for me, can I send the air? Okay, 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 Jesus, no? Okay, okay, at least you be her like that. อะลีเจ๋มิงลาบาจนอเยมันน่ะหมดแล้วอ๋อสุสิสุเปมาเลยอะลีอ่ะเปมาละกี้จนอเยมันน่ะทาลีก็เลยฉิมะมาละกี้อ่ะตะเต็ง มาเยมันน่ะเฮาเตมะมาเยมันน่ะมะมาเยมันน่ะสุสิยาจ้าတော့လေးวาလေးနောက်จ้าတယ်နောက်ทุติยาตะคောက်ပြတယ်เฉยมาสุสิแม่น่ะเนาะดาလေးอ่ะมะมาอนุราคินคุมาตัดตาတော့แม่นလေးอ่ะอนุราเยคุมาตัดตาเนาะแม่นလေးอ่ะเอ้ยต้องตาดาလေးอ่ะมะมาละกี้ยาတယ်เนาะมะมาละกี้ยาတယ်ตะเต็งต้องตาละกี้แล้วเพ่นด้วยมั้ยလေးเนาะมาတော့ละละလေးอยู่แก่ไปလေးเนาะเยอะสิมาလေးဟုတ်กูเตี้ยอ่ะกูญาติมาလေးซิไปไล่တယ်กูยาပါလေးฟลาวา อ่ะเตลุยตาไลน์นีลาอเตตาลีไม่ใจบ่ทีนี้ป่วนเลยบ่หรอกเลยนีลาไปค่ะแกตะลาวะยามนีลาเลยอนีเตอนีลาเตอนีลาเลยฮัลโหลสัตว์ตัวอีกก็ตะบะเปียงเลยอยู่เปียงเลยอยู่เปียงจ้อรามาเปียงจ้อรามามาอ่ะอ๋อแป้งอย่างนี้เปียงจิบิเมมะมาจิบิเมสุสีซอรี่เนาะมะมาจิบิเมแป้งอย่างนี้อ่ะบ่ดูอิงตัดตาเลยโนเนาะสุสีอ่ะสแกนแม่นี้ผิดตาดิล่ะง่อเลยโฟนเลยไปมาจิบิเมดูไม่ใช่ป่าวตะนาเสียเลย ผมอ่ะป่าวอ่ะท้องน้อพี่โอเคแต่ถ้าพี่อ่ะไม่ได้ท้องป่าวอ่ะท้องด้วยกูยังยังไปอ่ะเนาะสุสีสุสีอ่ะสแกนแม่เลยชิสุสีอ่ะสแกนแม่เลยเนาะมีปิ้นเนี่ยดีๆล่ะๆๆมีปิ้นเลยน่ารักเลยเลยเดี๋ยวเราจะไปเสร็จเลยเนเน่นี่ลูกเนาะเดี๋ยวได้เลยอ่ะเดี๋ยวยังมาละงาเต็งแล้วส่วนเปลี่ยนไม่ขึ้นเลยจุ๊บทาเกดดีๆล่ะ จะเอาพงษ์สับไปต้องได้จ๊อกชินเนี่ยไถ่ได้เปล่ามั้ยตะเกียงเนี่ยดูตะเกียงพงษ์สับไปจ๊อกชินเนี่ยไถ่ได้เปล่ามั้ยตะเกียงเนี่ยเอ็นน่ะป่วยแป้งอ๋อชิไฉ่ล่ะอนุราเสร็จได้ตองตองเนี่ยดิดิแป้งนี่ไฉ่ดิล่ะเปล่าล่ะค่ะเอ็นน่ะป่วยอนุราเอง 9 ไฉ่ดล่ะ9 ไฉ่เนี่ย 9 ไฉ่เอามาเลยญีเดกวย 9,000 ดาแป้งอ่ะนับเป็นเลยอ๋อสุสีส่องเนี่ยล่ะดิแป้งอ่ะเลยส่องเนี่ยล่ะซอรี่ป่ะก๋วยอะมะหนูราอีล่ะเลยอ่ะสุสีอ่ะส่องนี่ดาเลยเนาะตะกะแลเนี่ย 60 งาติ 6 อ๋อแล้วมันตะนาดรุเลยอจอรี่สั่นกงเลยมะม่าแม่นไปตั๋วไปดิมะตาบาตั๋วงาเตยเอาไม่เอาเลยดาลิงาเตยเอาไม่เอาเลยดาเตยเอาไม่เอาเลยดาลิงาเตยเอาไม่เอาเลยดาลิงาเตยเอามาเลยทีนี้เนาะดิหายาล่ะตะเต็งมะม่าเนี่ยเอาไปดาลิไม่เอาอูเลยเนาะบลาเปียวอ่ะดาถ้างาเตยเอาบ่เว้ยดาลิแลงาเตยเอาบ่เว้ยดิมะผิดไหนน่ะดิตั๋ว ต้องซ่าတော့ดาลิแลงาเตยเอาบ่เลยโอ้บาดิตัวเนี่ยแลเป็ดสะฟายเอาเชียงอีกกั่วๆอยู่งาเตยเนี่ยน่ะจ่อมั้ยเอ้ยนี่มันบ่งเอาไปแล้วมันจะที่อุษาลีก็ดาลิอ่ะเปลี่ยนจนตีชาลีไม่ไปเหมือนเนาะทีนี้เขาอุษาไปอุษาไปงอยังบ่ท่องมั้ยเนี่ยยังมันน่ะดาลิอะสุพ้นด้วยไปชาปี้สุเปียวกูจะไปชามาไถ่ๆเปียวอืมเดี๋ยวจะไปเวลาอ่ะแล้วก็ต้วยดาบ่าวเลยมาใช่ได้ๆ
စဲတဲ့ရောင်းမှာဘုန်းနိုင်တယ်လို့ပြောတယ်တကယ်တော့နိုင်ငံသားကြောက်နေတဲ့တွင်တော့မသူ့ရဲ့အရေးအမတူနိုင်ငံသားကြောက်ဆိုမကြိုက်ဘူးကိုကြောက်တော့ကြိုက်တယ်ဘာလို့ကြောက်ဘာလို့ကြောက်မသူ့မှာအရေးလေးက2မျိုးတော့သွားနေလို့ဒါပေမဲ့ तू ကရီဂျင်မထွက်ပြီးဘယ်ကထွက်လဲမထွက်ပြီးထွက်တဲ့နိုင်ငံများလို့လေအဲ့လိုဆိုတယ်မကြိုက်ဘူးဘယ်ကထွက်တယ်လုံးဝနေတာတော်တော်ကြီးကြီးတယ်လည်းလောက်ဆုံးဒီပေးပြီလားအတမကြောက်ဘူးချေညိနေလို့ဟုတ်တယ်ဒါအကွာနေလို့ဈေးလေးကချစ်ကလေးရင်ဒီနပွင့်ဘယ်လောက်လဲဒီဒီဒီနပွင့်30တန်းဘယ်လောက်လာလဲဒီနပွင့်ဒီမလာဘူးခေါ့ဘယ်ပြည့်နေတာခေတ်ဘယ်မှမပြောရသေးဘူးနှစ်သိန်းမိလဲနှစ်သိန်းဘာမှမသိမှာပြေးတယ်။ဘာဈေးမလာဘူးဈေးလာဆိုလဲ။မသိဝယ်ပေးတယ်နဲ့သိပြီးတော့။ကြားမှမသိရသေးလား။လာတယ်လေ။နှစ်ကလန်းနဲ့30နေလို့ပါစားမှလည်းပိုင်းလေးတွေ။အားမစားချင်ဘူး။နှစ်30ဒီနားလေ။နှစ်သိမေးမလားဒီဒီနှစ်သိနှစ်သိ။ဒါလေးနှစ်သိတော့နှစ်ကလန်း30နည်းနည်းတော့မဲတယ်ရှင့်။နည်းနည်းအရေးထက်တယ်ဒါပေမဲ့မီထိုးတော့ပြာနော်လတ်လာလေး။ဒါလေးနှစ်သိ။ဟုတ်ကွင်းရောက်ရင်မေးပေးမယ်တယ်နော်။ဘာပြောမှလည်းမသိဘူး။ကိုကျိုးဆက်ရင်မေးပေးမယ်။တချင်နမောလေး။နှစ်သိဝယ်မှတသိ1,200လို့ပေးထားတယ်နော်။ကျေးဇူးနော်။တက်စမနေ့ပြန်လာတာဒီနေ့ကလေးတော့မကြမင်းတော့ဟိုကိုကိုကဒီစိတ်ချွန်းလေးတွေဘယ်လောက်လဲဒီစိတ်ချွန်းလေးဘယ်လောက်လဲဟိုကလာဝရတ်ကတိနာအင်္ဂါထရနီးတယ်လေမဘယ်လောက်ရောင်းမှလဲရောင်းဖို့ပဲပြောပြီဒါမျိုးဆိုတော့3,000ဒီမကရောနော်ဒီနော်အစီဒီနဲ့ဒီပန်းလေးဘယ်လောက်လဲတနည်းတယ်ဗျာဒီနှစ်သိန်းတည်းအဲ့ဒါ9,000ရောင်းသိန်းဈေးမကဘူးဘူမီမင်းဟမ်မီရောဒီရည်ရည်ပါတဲ့အောင်ရှင်းနိုင်တယ်လေပြောလေဒီကံလေးမနေ့က3 days စကားခံထားရအောင်နော်ငါဝယ်ထားတယ်ပြောတယ်အော်အဲ့ဒါဆူလေးဆူလေးရှိသေးလားကျွန်တော်ချက်ပေါက်တစ်ချက်ဟိုင်းမုံချီဆူလေးရှိသေးတယ်ပြောပြမနေ့က3 days ဟာပါပြောอ่ะမရဘူးဘယ်လိုတည်တယ်5 days လာထားတကယ်5 days အဲ့ဒါလေအကောင့်တူနဲ့လေသူ့လေ screenshot ရိုက်ပြီးမှသွားပြောနေရတယ်ဒီ3 days ရတယ်ဆိုဟုတ်လားအဲ့ဒါဖုန်းဆက်လာတာအမတမိုးတိတ်မကြိုက်ဟွာလေအမှန်လေးနေနည်းနည်းပြားလို့ကဲပိုက်ဆံပေးရတော့မယ်ဟိုင်းနေကျွန်တော်လိုက်လေးတိတ်တော့မယ်ဒီမှာငွေလေးတွေပေးရမှာမလို့နော်နည်းနည်းလေးလည်းမောနေလို့ဒီလေးတူတူချီလိုင်းဟုတ်ကျေးဇူးတင်ပါတယ်ဟုတ်အလုံးမဲလေးမေမေလိုက်မှာပြောမှဆိုမှရှင်ခွင့်လွှတ်ပေးပါနော်အလုံးမဲကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးကောင်းမှုတရားတွေနေစဉ်တိုးပွားကြပါစေရှင်ပတ်လိုက်ခွင့်နေကြညီမလေးအေးလိုက်မှာပြောမှဆိုမှရှင်ခွင့်လွှတ်ပေးပါနော်ချီပေးသူအဝယ်ပေးသူရှယ်ပေးသူအကုန်လုံးတူတူယောက်ချင်းစီလာကျေးဇူးအများအများကြီးတင်ပါတယ်ရှင်ကျေးဇူးအများကြီးတူဘိုင်ဘိုင်အလုံးမဲမင်္ဂလာပါရှင်ကျွန်တော်ချင်းစီရမင်္ဂလာပါနော်အလုံးမဲကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကောင်းမှုတရားတွေနေစဉ်ထူပါကြပါစေလို့ဆုမွန်ကောင်းထောင်ပေးရင်ဒီစစ်တာမောကချင်းရဲ့နေပိုင်းလိုက်စီလေးစားပါပြီရှင်မင်္ဂလာပါကျွန်တော်ချင်းစီရမင်္ဂလာပါမင်္ဂလာချက်တွေပေါင်းနဲ့ပြည့်စုံတဲ့ညနေခင်းဖြစ်ပါစေရှင်မင်္ဂလာချက်တွေပေါင်းနဲ့ပြည့်စုံတဲ့ညနေခင်းဖြစ်ပါစေမင်္ဂလာပါရှင့်တို့တယောက်ချင်းရမင်္ဂလာပါနော်ဒီလက်ချက်ဒီပါနေပြီဆိုရင်လည်းနေကလေးဖြစ်ပါစေရှင်ဒီလလာလေးကိုချန်နာဖြူကြီးမင်္ဂလာပါဘိုင်းလေးအမောက်ထိုင်တဲ့နေရာပြပါဦးဒီမှာဗျာမင်္ဂလာပါနော်ဗမာထားပွဲပါရှင့်ဒီကတော့ပေးထားပြီအဲအဲ့လိုမပြောပါနဲ့ကလေးတွေအဲ့ဒါကျွန်တော်မတရားလှူချရတယ်ဟုတ်ကဲ့ဒီကတော့ပေးရင်ရေလို့ဘာလဲအမေခုနက2,000လေးပေးလိုက်ချင်ဟုတ်2,000ရင်းကလတ်ချင်ရောမဆက်ရလားရတဲ့တော့ချူတာလေးပြောက်လိုက်ငါတော့ချူပေးကတ်တီလောက်လိုက်ဟာတယ်ဟာတယ်ဟာတယ်အောက်ပဲကြိုက်တယ်တာချူမင်္ဂလာပါနော်မင်္ဂလာချက်တီပေါင်းနဲ့ပြည့်စုံနဲ့ယနေ့ခင်လေးဖြစ်ပါစေရှင်မင်္ဂလာပါတို့ယောက်ချင်းစီရမင်္ဂလာပါရှင်30 30 30 30
ပြန်လေးနှစ်ပွင့် site 2လေးဟုတ်ပြပြီမယ်เนาะဟုတ်ဘာဖြစ်ပြောင်းရေးမင်္ဂလာပါเนาะမင်္ဂလာချစ်စီပေါင်းနဲ့ပြည့်စုံညနေခင်းလေးဖြစ်ပါစေရှင်တူတယောက်ချင်းစီကယတနာလလလေးပြီးဆိုင်နိုင်ပါစေเนาะအကျိုးဆောင်ကူတွေလည်းအမတွေရောယတနာလလလေးတွေရောပြီးနိုင်ပါစေကွဲချောင်လေးတွေ Hi နေ Hi ma တကယ်လက်ရှိတယ်နီလာလေးလာတယ်เนาะပုံလေးတော့နည်းနည်းရှိတယ်ဒါကြည့်လာငါတယောက်မရမကိုက်ဘူးအဲ့ဒီအောက်ပဲကြိုက်လို့နော်ကျေးဇူးပါတကယ်တော့ပဲရှိလို့တရားဇီးဖောက်ပေးမယ်ဗလားရမှလည်းဇီးဖောက်ပေါ်ပေါ်လေးနော်ဇီးဖောက်ပေါ်ပေါ်လေး1နှစ်3 1နှစ်3 senior 1 2 3 နီလာဖြူတကယ်လည်း23ဒါလေးကြိုက်ယူဝမ်းဘာလို့မရအောင်မလာတာဒါရံပလန်ကိုမလုပ်ပြန်ရအောင်လာတတ်တယ်တယ်ချလိုက်တယ်နော်တင်းမရအောင်ဆွချလိုက်မယ်နော်ဒါလေးအဲ့တော့ရမ်းမလဲတာရှူဝမ်းနဲ့ဟုတ်ကမရဘူးပြောနေတဲ့နန်းကြီးပြန်မေးပေးမယ်နော်မမမစင်ဦးကြီးမေးပေးမယ်နော်အဲတသိန်းမေးပေးမယ်နော်ဒါလေးတသိန်းကမေးပေးရမှာတဲ့ဒီလာဖြူလေးတက်ကလန်းနဲ့23ချစ်စရာလေးနော်တရီကံပုံလေးသွေးထားရရှင်ကတ်တီလေးလှပွင့်အားလေးလည်းလှရယ်နော်ဒါလေးအရင်လှပါတယ်တသိန်းကမေးပေးမယ်တဲ့နော်မနဲ့ရမယ်ရှင်နဲ့ရမယ်နဲ့ရမယ်တက်တက်ကုညာငလုံးလေးနိုင်35ဆိုကြောက်တော့ယူရမှာနော်သူတို့တော့ယူခိုင်းခိုင်းဒီစမ်းနေနေမှာနေဖုန်းနဲ့ပဲပေးလိုက်နှစ်ကလက်တာလေးဘယ်လောက်လဲလာတော့လေး30လောက်ပဲ30လောက်ပဲရမှာနှစ်ကလက်ပဲရှယ်လေးပါကုညာတက်ပြီရောခြေသွားနေဒီခြေဝီးတော့ချာနေအေးသွားမှာလေမင်းပဲလေးခြေပြီးတယ်ပိုင်းတော့ဆေးအောင်ရလားအဲ့ဒီကိုကျရည်ရှောင်းပြီးလေဆေးအောင်ဆန်းသားပြီးထားတယ်ဆန်းသားတင်အောင်ပြထား